မင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါတယ်ကျွန်တော်ကတော့ဟမင်းနိုင်ပါဒီနေ့ကျွန်တော်များဝေပြင်မဲ့အကြောင်းအရာလေးကတော့ Microsoft Excel မှာ formula တွေကိုဘယ်လိုမျိုးရေးသားရမလဲဆိုတာလေးကိုကျွန်တော်များဝေပြီးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီ Microsoft Excel ကိုအသုံးပြုပြီးတော့ကျွန်တော်တို့ရုံးနေမှာလုပ်တည်လုပ်တဲ့အခါမှာ Microsoft Excel ကိုအသုံးပြုနေတဲ့အခါမှာဆိုရင်ကျွန်တော်တို့စာရင်းတွေတွက်ချရတဲ့အပိုင်းတွေရှိလာမယ်။အဲကျွန်တော်တို့ဒီပြီးတော့ formula တွေကိုအသုံးချရတဲ့အပိုင်းတွေရှိလာမယ်။ပြီးတော့ကျွန်တော်တို့ဒီကိန်းကဏ္ဍတွေကိုပေါင်းနှုန်းမြောက်စားလေးတွေပေါ့နော်။အဲ့လိုတင်ချကဏ္ဍလေးတွက်ချရတဲ့အပိုင်းလေးတွေရှိလာမယ်ပေါ့နော်။အဲ့လိုအခါမျိုးမှာစာရင်းတွေလောက်ရတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ကဘာကအရေးကြီးလဲဆိုတော့ကျွန်တော်တို့ formula လေးကိုကောင်းကောင်းအသုံးချတတ်ဖို့ကအရေးကြီးပါတယ် formula တွေကိုကောင်းကောင်းရေးတတ်ဖို့ကအရေးကြီးပါတယ်ဒါကြောင့်မလို့ကျွန်တော်ဒီသင်ခန်းစာလေးမှာဆိုရင် Microsoft Excel မှာ formula တွေကိုဘယ်လိုမျိုးစနစ်တကျနဲ့အသုံးပြုမလဲဘယ်လိုမျိုးစနစ်တကျနဲ့ formula တွေကိုရေးသားကြမလဲဆိုတာလေးကိုကျွန်တော်အခြေခံကနေပြီးတော့တဆင်ချင်းစီလေးနားလည်လွယ်အောင်လို့ရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီသင်ခန်းစာလေးကတော့ကျွန်တော်ဒီ Excel ကိုခုမှစပြီးတော့လေ့လာနေတဲ့သူတွေလေ့လာနေတဲ့သူတွေအတွက်ဆိုရင်ပေါ့နော်အထောက်အကူအများကြီးဖြစ်ပါလိမ့်မယ်ဒါပေမဲ့မိမိကပေါ့နော်ကိုက Deep Pro Level ကိုရောက်နေပြီဒီ Advanced Level ကိုရောက်နေပြီဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကအရင်ကိုလွယ်ကူကောင်းလွယ်ကူပါလိမ့်မယ်ကျွန်တော်ဒီနေ့ပြောပြပေးမယ်ပေါ့နော်ဒီ Microsoft Excel မှာဒီ formula ရေးသားပုံရေးသားနည်းလေးကိုရေးသားတဲ့အကြောင်းလေးကိုကျွန်တော်ခဏလေးနှစ်ခုခွဲပြီးတော့ခေါင်းစဉ်လေးနှစ်ခုခွဲပြီးကျွန်တော်ပြောပြပေးပါမယ်ပထမဆုံးကျွန်တော်ပြပြခြင်းတဲ့ဟာလေးကပေါ့နော်ပထမဆုံးနံပါတ်1အနေနဲ့ကျွန်တော်ပြပြခြင်းတာကတော့ကျွန်တော်တို့ဒီ formula တွေကိုဘယ်လိုရေးသားမှာလဲဆိုတော့တင်ချဆိုင်ရာကိန်းကဏ္ဍလက္ခဏာလေးတွေကိုသုံးပြီးတော့ကျွန်တော်ရေးသားမှာဖြစ်ပါတယ်အဲကိန်းကဏ္ဍလက္ခဏာလေးသာဘာလဲဆိုတော့ကျွန်တော်ပေါ့နော်ဒီ mathematical operator လေးတွေကိုသုံးပြီးတော့ဒီ formula ကိုရေးသားတာလေးကိုကျွန်တော်ပြပြပေးမှာပါအဲကျွန်တော်ဒီ mathematical ပေါ့နော် mathematical operator လေးတွေကဘာလေးတွေလဲဆိုတော့ကျွန်တော်တို့ဒီတင်ချမှာသုံးနေပေါ့နော်ဒီအပေါင်းအနှုတ်အမြောက်အစားလေးတွေကိုပြောတာဖြစ်ပါတယ်ပြီးတော့ထပ်ကိန်းတင်တာလေးတွေပေါ့နော်အဲ့ဒါလေးတွေကိုသုံးပြီးတော့ formula ဘယ်လိုရေးသားတာလဲဆိုတာ formula ဘယ်လိုရေးသားရမလဲဆိုတာလေးကိုကျွန်တော်ပထမအဆုံးလေးပြောပြပေးပါမယ်။အားလေးကလည်းနားလည်လည်လွယ်တယ်ပေါ့နော်။အဲ့လိုကျွန်တော်အရင်ဆုံးပြောပြပေးမယ်။ကျွန်တော်ဒီတင်္ကေတတွေဖြစ်တဲ့ပေါ့နော်။ဒီသင်္ချာဒီလက္ခဏာတွေဖြစ်တဲ့ကျွန်တော်အပေါင်းနှုတ်အများစားလေးတွေကိုသုံးပြီးကျွန်တော် formula တွေကိုရေးသားမှာပေါ့နော်။ဟုတ်ပြီ။အဲ့လို formula ရေးသားရမယ်ဆိုရင်ကျွန်တော်တို့အမြဲတမ်းပဲဒီလိုမျိုးဒီ formula တွေနဲ့အမြဲတမ်းလှုပ်လှုပ်နေတဲ့သူ Excel ကိုအမြဲတမ်းပဲဟိုလက်ပွန်တရီသုံးနေတဲ့သူဆိုရင်တော့ကျွန်တော်တို့ဒီ formula ရေးတဲ့အပိုင်းလေးကလွယ်တယ်ပေါ့နော်သူတို့ကတော့လွယ်ကူပါတယ်ဒါပေမဲ့ကျွန်တော်တို့ကအခုမှ Excel ကိုစပြီးသုံးနေသူပဲဖြစ်ဖြစ်ဒါမှမဟုတ် Excel ကိုတော့သုံးနေဒါပေမဲ့ကျွန်တော်ဒီ formula ရေးတဲ့အပိုင်းကိုတော့တိတ်ပြီးအသုံးမချဘူးပေါ့နော် formula ရေးတဲ့အပိုင်းကိုတော့တိတ်ပြီးတော့ formula တိတ်ရေးလေးရေးထားမှရှိတဲ့သူတွေအတွက်ဆိုရင်တော့ကျွန်တော်တို့ဒီ formula ရေးတဲ့အခါမှာဆိုရင်တော့အခက်အခဲလေးတွေလည်းနည်းနည်းရှိနိုင်တယ်အဲကျွန်တော်တို့ဒီပထမဆုံးဒီ formula ရေးတော့မယ်ဆိုရင်အဓိကကဘာကအရေးကြီးဆုံးလဲဆိုတော့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ရဲ့ဒီ mouse cursor ပေါ့နော်ဒီမှာတော့ဒီ select ဖြစ်နေတာကို cursor လို့ခေါ်တယ်ပေါ့နော်ဒီလိုမျိုး mouse cursor လေး mouse pointer လေးကကျွန်တော် select လေးကဘယ်နှမှာရောက်နေရလဲဆိုတာကအရေးကြီးပါတယ်မယ်ပေါ့နော်ကျွန်တော်ဥပမာအနေနဲ့ကျွန်တော်တို့ရဲ့ mouse cursor လေးကဒီအကွက်လေးမှာရောင်းနေမယ်ဒါမှမဟုတ်ဒီဘက်အကွက်လေးမှာရောင်းနေမယ်ဒါမှမဟုတ်ဒီထိတ်ဆုံးအကွက်လေးမှာရောင်းနေမယ်နော်ဟိုကြိုက်တဲ့အကွက်မှာရောင်းနေလိမ့်မယ်နော်ဒါကိုအရင်တော့ထောက်ခဲတဲ့နေရာမှာရှင်းနေလိမ့်မယ်လင်မထောင်နေရှိရောင်းနေလိမ့်မယ်နော်ဒီ cursor လေးကအဲ့ချိန်မှာကျွန်တော်တို့ကအလောတကြီးပဲဒီ formula တွက်လိုက်တယ်လို့ပါလုပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီအဖြေထွက်လာမယ့်အဖြေကဘယ်မှာတော့ပုံမှာလဲဆိုတော့ကျွန်တော်ဒီကလစ်ထောက်ထားတဲ့နေရာမှာပဲတော့ပုံမှာဖြစ်ပါတယ်ဥပမာကျွန်တော်ကမှ10နဲ့9နဲ့ကိုကျွန်တော်ပေါင်းကျင်တယ်ပေါ့နော်အဲ့ပေါင်းကျင်တာကိုကျွန်တော်ကဒါပေမဲ့ကစားကိုကျွန်တော်ကအဖြေကိုဘယ်နှမှထုတ်ကျင်တာလဲပေါ့နော်ထုတ်ကျင်တဲ့နေရာမှာကျွန်တော်တို့ဒီကလစ်ထောက်ထားဖို့အရေးကြီးတယ်ကျွန်တော်ဒီအိုင်ဆိုတဲ့ဒီနားလေးမှာကျွန်တော်တို့ကဒီအဖြေပေါ်ကျင်နေဆိုရင်ဒီမှာအဖြေပေါ်ကျင်နေတဲ့ဒီမှာကျွန်တော်တို့ဒီလိုမျိုးလေးကလစ်ထောက်ထားမှရမယ်ကစားချထားမှရမယ်နော်ဒါမှမဟုတ်ကျွန်တော်တို့ကဒီအကွက်မှာသွားထောက်မိထားရင်တော့အဖြေကဒီမှာလာပုံမှာမဟုတ်ဘူးနော်ကျွန်တော်ဒီကလစ်ထောက်မိထားတဲ့နေရာမှာပဲလာပုံမှာဖြစ်တယ်အဲ့ဒါကြောင့်ပထမအဆုံးအနေနဲ့ကျွန်တော်တို့ formula မရေးခင်မှာဘာရင်သိရမလဲဆိုတော့ကိုကဘယ်ဟာကိုအဖြေထုတ်ချင်တာလေပေါ့နော်အဖြေကိုပြန်မှထွက်ချင်တာလေဆိုတာအရေးကြီးတယ်ဘယ်ဟာကိုကျွန်တော်တို့တွက်မှာလဲကျွန်တော်တို့ကြားချင်တဲ့ဒီကိန်းကဏ္ဍကိုပေါင်းနှုတ်မြောက်စားတွေလုပ်မယ်ဆိုရင်လေကျွန်တော်တို့ပေါင်းလိုက်ပြီးတော့ဟုတ်ပြီဒီဖြေကိုမင်းပြန်မှလိုချင်တာလေအဖြေလိုချင်တဲ့နေရာမှာကျွန်တော်တို့ကာစာထောက်လိုက်ဖို့လိုပါတယ်ကျွန်တော်တို့ကာစာထောက်ထားတဲ့နေရာမှာဒါလင်းသူကအဖြေကထွက်လာမှာဖြစ်တယ်ကျွန်တော်တို့ကအဖြေမှာဒီမှာလိုချင်တယ်ပြောပြီးတော့ဒီမှာကာစာမထောက်ထားဘူးဒီလိုမျိုးစလက်မထောက်ထားဘူးဆိုပဲနဲ့ကျွန်တော်တို့ကဒီကွက်မှာထောက်ထားလိုက်မယ်ဒီကွက်ကြီးမှာလာပြီးတော့အဖြေလာထွက်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီအကွက်မှာဖြေလို့ချင်းဒီကွက်မှာထောက်ထားပါဒီကွက်မှာလိုချင်းဒီကွက်မှာထောက်ထားပါဟိုဒီမှာဖြေလို့ချင်းဒီမှာလာထောက်ထားပါကိုဖြေလို့ချင်းနဲ့ဇဲကွက်လေးပေါ်မှာကလစ်လေးထောက်ထားဖို့လိုပါတယ်အပထမအဆုံးပေါ့နော်ဒီခါလေးကကျွန်တော်တို့ဖြစ်တတ်တယ်ဒီလိုမျိုးရှိတယ်ဝင်လိုက်တာရှိကာစားကျွန်တော်ဘယ်မှာရောက်နေမှမသိဘူးကျွန်တော်ဒီ formula တွေရေးလိုက်တယ်ပေါ့နော်အဲ့ချိန်မှာကျွန်တော်တို့အဖြေကကိုလိုချင်တဲ့နေရာမှာမထွက်တာမျိုးရှိတတ်တယ်ပေါ့နော်အဖြေကဘယ်ရောက်သွားပြီလဲဆိုပြီးလိုက်ရှာရတာမျိုးတွေလည်းဖြစ်တတ်တယ်အဲကျွန်တော်အဖြေအရင်ဆုံးပထမအဆုံးကတော့ဒီအဖြေလိုချင်တဲ့နေရာမှာကာစားထောက်ရမှာဖြစ်ပါတယ်ဟုတ်ပြီပြည်တော်ရင်တော့ကျွန်တော်ပြပြမယ်ပေါ့နော်ဒါကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒီသင်္ချာဆိုင်ရာကိန်းကဏ္ဍလေးတွေကိုပေါင်းနှုတ်မြောက်စားလုပ်တော့မယ်ပေါ့နော်အဒီကိန်းကဏ္ဍဒီလက္ခဏာလေးတွေကိုသုံးမယ်ဆိုရင်ပထမအကြောင်းကဘာလဲဆိုတော့ဒီပေါ့နော်ဒီ addition လို့ခေါ်တယ် addition ကတော့ဘာလုပ်တာလဲဆိုတော့ပေါင်းပေးတာပေါ့နော်အပေါင်းပေါ့နော်ဒီအပေါင်းကတော့ကျွန်တော်တို့ဒီ keyboard မှာဆိုရင်အဲသူကကျွန်တော်ပြပေးမယ်နော်ဒီမှာရှိပါတယ်ဒီဟာလေးပါကျွန်တော်တို့ဒီ
ဟိုကကိုတုံးနေဆိုရင်တော့ဗောနော်ဒီဘက်ကနံပါတ်၄ဒီ၁၁၃ဒီဒီကိုတုံးနေဆိုရင်တော့သူကဒီဘက်ဘီလေးမှာရှိပါတယ်ဒီလိုမျိုးပေါင်းလက္ခဏာလေးနဲ့ပါဒီမျိုးပေါင်းလက္ခဏာလေးနဲ့ရှိနေပါမယ်ဒါမှမဟုတ်ကျွန်တော်တို့ကဒီလိုမျိုးကီးနံပါတ်တွေမပါတဲ့ဟာဆိုရင်တော့ကျွန်တော်ဒီအပေါ်မှာရှိပါတယ်ဒီညီမချင်းဗောနော် Best Bay ရဲ့ဘီလေးမှာရှိတယ်သူက Shift လေးခံပြီးတော့ဒီညီမချင်းကိုနှိပ်လိုက်ရင်ဒါအပေါင်းလက္ခဏာဖြစ်တယ်နော်ဒါအပေါင်းလက္ခဏာပါအဲအပေါင်းလက္ခဏာတင်ခဲ့တာတော့ကျွန်တော်ဒီကင်းကနေနေကိုပေါင်းပြီးတာဖြစ်ပါတယ်ပြန်တော့ကျွန်တော်ဒီမှာ subtraction သူကဘာလုပ်တာလဲဆိုတော့သူက minus ပါသူကတော့နှုတ်တာဖြစ်ပါတယ်နှုတ်တာเนาะနှုတ်တာလေးကတော့ကျွန်တော် keyboard မှာဆိုရင် back cloud လေးရှိလဲဆိုတော့ကျွန်တော်ဒီနားမှာရှိပါတယ်နှုတ်တဲ့ဟာလေးကတော့ဒီမှာပေါ့เนาะဒီစွမ်းတော့ကျွန်တော်တို့အပေါင်းလက္ခဏာလေးဒီဘေးလေးမှာရှိတယ်အနုလက္ခဏာလေးရှိပါတယ်ဒါမှမဟုတ်ကျွန်တော်တို့ကဒီဘက်က number လေးတွေကိုတုံးနေဆိုရင်တော့ဒီ number လေးတွေကဒီအစွန်ဆုံးလေးမှာရှိပါတယ်အကွက် keyboard မှာเนาะမသိဘူးစင်ဒီမှာဒီလိုလေးတစ်ချက်ကြည့်ကြည့်ပြပါဒီမှာရှိတယ်ပြီးတော့ဒီနေရာမှာလည်းရှိတတ်တယ်တစ်ခုတည်းကကြိုက်တဲ့ဟာကိုတုံးလို့ရပါတယ် okay ပြီးသွားရင်အပြီးတော့အောက်က multiplies ပေါ့နော် multiplication ကတော့သူကဘာလုပ်တာလဲဆိုတော့သူကမြောက်ပေးတာဖြစ်ပါတယ်မြောက်တာကိုတော့ကျွန်တော်တို့ကဒီအိတ်ဆဲမှာဆိုရင်ကျွန်တော်တို့အပြင်မှာသုံးတဲ့အမြောက်လက္ခဏာဖြစ်တဲ့ကြက်ရှိကလေးနော်ကြက်ရှိကလေးကိုမသုံးပါဘူးမပါဘူးပေါ့နော်အဲ့လိုကြက်ရှိကလေးကမပါဘူးကျွန်တော်အိတ်ဆဲမှာကျွန်တော်ဒီ keyboard တွေမှာဆိုရင် computer keyboard တွေမှာဆိုရင်သူကဒီလိုမျိုးဘာတင်ငေးတာနဲ့သုံးလဲဆိုတော့ဒီခရီးပွင့်လေးနဲ့သုံးပါတယ်ဒီခရီးပွင့်တင်ငေးတာလေးကဒါအိတ်ဆဲမှာဆိုရင်ဒါကအမြောက်လက္ခဏာပဲဖြစ်ပါတယ်ကျွန်တော်ကိုးနဲ့ငါးနဲ့မြောက်ချင်တယ်ဆိုရင်ဒါအမြောက်လက္ခဏာပါအားလေးကကျွန်တော်တို့ keyboard မှာဆိုဘယ်နားမှာရှိလဲဆိုတော့ဒီမှာရှိပါတယ်ကျွန်တော်တို့ဒီပေါ့နော်10ပါကျွန်တော်အင်္ဂလိပ်ကဏ္ဍနေပေါ့နော် 1 2 3 4 တဲ့ကကျွန်တော်တို့အင်္ဂလိပ်ကဏ္ဍ10ပေါ့နော် 8 ပေါ့နော်အင်္ဂလိပ်ကဏ္ဍ8ကိုမှကျွန်တော်တို့ကဘယ်လိုရေးရမလဲဆိုတော့ shift ကိုနှိပ်ထားပြီးတော့8ကိုနှိပ်ပြရမှာပါကျွန်တော်ပြပေးမယ်နော်ကျွန်တော်တို့ဒီ keyboard ကနေပြီးတော့ပေါ့နော် sorry ကျွန်တော်ဒီ keyboard ကနေဒီမှာ shift close ရှိတယ် 8 shift နဲ့ဒီ8နဲ့ကိုပေါင်းနေလိုက်ရင်အဲ့ဒါကဒါကျွန်တော်တို့ဒါမြောက်တဲ့ဟာဖြစ်ပါတယ်ဒါမှမဟုတ်ကျွန်တော်ဒီ number လေးတွေဒီဘေးမှာပါတယ်ဆိုတော့ဒီမှာခရီးဝင်လေးပါပါတယ်အဲ့ဒါလေးကလည်းအမြောက်လက္ခဏာလေးပါဒီနှစ်ခုတွေကကြိုက်တာတုံးလို့ရရနော်ဒီဘက်ကဟာကိုတုံးကြတော့ဆိုရင်တော့ကျွန်တော်တို့ shift key လေးခံထားပြီးတော့မှ shift နဲ့ဒီ number 10နဲ့ကိုတွဲနေမှဒါအမြောက်လက္ခဏာဖြစ်မှာနော်ဟုတ်ပြီပြီးတော့ရတော့ကျွန်တော်တို့ division ပေါ့နော် division သွားတော့ divide တက်သူကဘာလုပ်တာလဲဆိုတော့သူကစားတာဖြစ်ပါတယ်စားတာကတော့ကျွန်တော်ဒီအစားလက္ခဏာဆိုပြီးကျွန်တော်တို့ keyboard မှာမပါဘူးဒီလိုမြင်းဆောင်လေးနဲ့ပါဒီလိုမြင်းဆောင်လေးနဲ့ကဒါအစားလက္ခဏာဖြစ်ပါတယ်ကျွန်တော် keyboard မှာဆိုရင်တော့ကျွန်တော်တို့ keyboard မှာဆိုရင်တော့ဒီလိုပုံစံလေးပါဒီမှာပေါ့နော်ဒီ number ကိုတုံးတဲ့သူတွေဆိုရင်တော့ဒီလိုမြင်းဆောင်လေးပါပါလိမ့်မယ်ဒီလိုမျိုးအပေါ်လေးမှာဒါမှမဟုတ်ဒီ number တွေမပါတဲ့ keyboard မှာဆိုရင်တော့ဒီလိုလေးပါ question mark လေးအောင်မှာဒါလေးရှိပါတယ်ဒါလေးကအစားလက္ခဏာလေးဖြစ်ပါတယ်ဒါဆိုတော့ကျွန်တော်လက္ခဏာလေးတွေကိုလည်း keyboard ရဲ့ပြန်နာမှရှိတယ်ဆိုတော့နားလည်မယ်နော်ဟုတ်ပြီပြီးသွားရင်ကျွန်တော်တို့နောက်ဆုံးတစ်ခုကတော့ဒါပေါ့နော်ဒါကတော့ကျွန်တော်ပေါင်းနှုတ်မြောက်စာကတော့ကျွန်တော်လူတိုင်းဟိုကျွန်တော်တို့ဒီတည်တယ်ပေါ့နော်ပေါင်းနှုတ်မြောက်စာတွေကကျွန်တော်တည်ပြီးဖြစ်မှာပါတယောက်ကဟာလီကတော့ကျွန်တော်ဒါ exponent ကတော့ဘာလုပ်တာလဲဆိုတော့ exponent ကတော့ကျွန်တော်ဒါကတော့ထက်ကိန်းတင်တာဖြစ်ပါတယ်ထက်ကိန်းတင်တာပေါ့နော်ထက်ကိန်းတင်နေစာကျွန်တော်တို့ဒီ3နှစ်ထက်ပေါ့နော်အဲ3နှစ်ထက်3ရဲ့နှစ်ထက်ကိန်းရင်တော့9ရဲ့နှစ်ထက်ကိန်းရင်အဲ့လိုထက်ကိန်းတင်တာကိုပြောတာဖြစ်ပါတယ်ထက်ကိန်းတင်တာကိုကျွန်တော်တို့ဒီ keyboard မှာဆိုရင်တော့ဒီလိုတင်ငေးတာလေးနဲ့ပြပါတယ်သူကဒီလိုအင်ခေါင်မိုးပုံစံလေးပေါ့နော်ဒီလိုမျိုးအချွန်လေးနဲ့ပါဒါ V ပြောင်းမြန်လေးနော် Visa ထိုးပုံစံလေးပြတယ်။ keyboard မှာဆိုရင်တော့ကျွန်တော်တို့ပင်မသွားရှိလဲဆိုတော့ကျွန်တော်နေပြပေးမယ်။ဒီမှာရှိပါတယ်။ number 6မှာပေါ့နော်။အဲ့ဒါကကျွန်တော်တို့ keyboard ကနေပြီးတော့ shift clone နဲ့ number 6နဲ့ကိုတွဲနေလိုက်မယ်ဆိုရင်ဒါလေးရပါတယ်။ shift key ကိုဖိထားမယ်နော် shift key ကိုဖိထားပြီး number 6လေးကိုတွဲနေလိုက်မယ်ဆိုရင်ဒါအင်ခေါင်ပုံပုံလေးရပါတယ်။ဒါကကျွန်တော်နှစ်ထပ်ကိန်းတင်တဲ့ဟာလေးဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ဒီပထမဆုံးဟိုဟာဖြစ်တယ်ပေါ့နော်ကျွန်တော်ဒီကိန်းကဏ္ဍလေးတွေရဲ့ဒီလက္ခဏာလေးကိုသုံးပြီးတော့ဒီ formula ရေးမယ်အပိုင်းမှာပါမယ့်ဟာလေးတွေကိုတည်သွားပြီနော်အပေါင်းနှုတ်မြောက်စာနဲ့ဒီမဲ့ထက်ကိန်းတင်တဲ့ဟာလေးပေါ့နော်ဒါကတော့ကျွန်တော်ဘာလဲဆိုတော့ဒီ mathematical ဒီ operator လေးတွေကိုသုံးပြီးတော့ကျွန်တော်တို့ formula ကိုရေးသားတော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါကျွန်တော်ဒီမဲ့ formula ရေးတော့မယ်ပေါ့နော်ဟုတ်ပြီ formula ရေးတော့မယ်အဲ့ဒါဒီမဲ့ဆိုရင်ကျွန်တော်ဒီပထမဆုံးကောင်းတဲ့တစ်ခုဖြစ်တဲ့ဒီ addition ကိုကျွန်တော်ပြပေးမယ် addition ကဘာလဲဆိုတော့ plus ပေါ့နော် plusကျွန်တော်ပေါင်းမှာဖြစ်တယ်ဒီမှာလည်းကျွန်တော်ဥပမာလေးရေးထားရဲ့နော်အဲ30နဲ့30နဲ့ကျွန်တော်တို့9နဲ့ကိုကျွန်တော်တို့ပေါင်းချင်တယ်ဆိုပါဆိုပါနော်ဒါဆိုရင်ကျွန်တော် formula စပြီးတော့ရေးတော့မယ် okay formula စပြီးရေးရပါရင်ကျွန်တော်သွားတော့မယ်30နဲ့9နဲ့ကိုကျွန်တော်ပေါင်းတော့မယ်ဟုတ်ပြီ30နဲ့9နဲ့ကိုပေါင်းတော့မယ်ဆိုရင်ကျွန်တော်ဒီဘက်မှာအဖြေထွက်ချင်တယ်နော်အဲဒါကျွန်တော်အဖြေထွက်ချင်တဲ့ကောင်မှာရင်းသွင်းထောက်ထားလိုက်မယ်ဟုတ်ပြီကျွန်တော် formula ရေးတော့မယ်30နဲ့9နဲ့ကိုကျွန်တော်ပေါင်းမယ်ဟုတ်ပြီအဲဒါကျွန်တော် keyboard ကနေပြီးတော့30ကိုရေးလိုက်တယ်ကျွန်တော်ဆက်နပြောခဲ့တဲ့အပေါင်းလက္ခဏာလေးကပြန်မှရှိလဲဆိုတော့ကျွန်တော်ဒီမှာပြခဲ့တယ်နော်အပေါင်းလက္ခဏာလေးဒီမှာရှိရနော်ဒီလိုဘေးမှာလည်းရှိတယ်ဒီပုံမှာလည်းရှိရနော် shift key နဲ့ဒီညီမချင်းနဲ့တွဲနေပါစေဒါအပေါင်းလက္ခဏာပဲနော်ဟုတ်ပြီအဲ့ဒါကျွန်တော်ပြန်သွားလိုက်မယ်ဟုတ်ပြီ30ရေးလိုက်ပြီနော်30ပြီးတော့ဘာလို့ကျွန်တော်တို့ဆင်အပေါင်းလက္ခဏာရေးမယ် sorry 30အပေါင်းပြီးတော့ဘာနဲ့ပေါင်းမှာလဲဆိုတော့ကျွန်တော်9နဲ့ပေါင်းချင်တာနော်9ဟုတ်ပြီ30အပေါင်း9လို့ကျွန်တော်ရေးလိုက်ပြီဒါဆိုကျွန်တော်ရေးလိုက်ပြီနော်30အပေါင်း9ပြင်ကျွန်တော်တို့ under ခောက်ပြရပါတယ်ကိုပေါင်းချင်တဲ့ကဏ္ဍနဲ့ရေးပြီးသွားပြီဆိုရင် under ခောက်လိုက်ဟုတ်ပြီအဲ့ဒါဒီမဲ့တစ်ချက်ကြည့်လိုက်ပါကျွန်တော်တို့အဖြေကဘယ်လိုဖြစ်သွားလဲဆိုတော့30ပေါင်း9နေပြီ30ပေါင်း9ပဲပေါ့နော်ကျွန်တော်တို့30ပေါင်း9ဆိုရင်အဖြေ15ရမှာလေ15ရမှာ15ဆိုပြီးအဖြေမပေါ်လာဘူး30ပေါင်း9လို့ပဲဒီလိုကြီးပဲလာပေါ်တယ်ပေါ့နော်ဟုတ်ပြီအဲ့ဘာကြောင့်လဲပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီလိုမျိုး
ဒီ formula ကိုရေးတော့မယ်ဒီကိန်းကနေကိုတွက်တော့မယ်ဆိုရင်ကျွန်တော်တို့ကဒီလိုမျိုးပေါ့နော်ကိုပေါင်းချင်တဲ့ကဏ္ဍကိုဒီလိုမျိုးရိုးတန်းတန်းနဲ့တာမန်အားဖြင့်ရိုက်ထည့်လို့မရပါဘူးကျွန်တော်တို့ဒီမဲ့ formula ကိုရေးတော့မယ်ဆိုရင်ပထမအဆုံးအနေနဲ့ရေးကြည့်တာကဘာလဲဆိုတော့ညီမြချင်းမှာကျွန်တော်တို့ formula ရေးတော့မယ်ဆိုရင်ညီမြချင်းထိုးလိုက်မှသာလဲအဲ့ဒါက formula ဖြစ်တာပါဟုတ်ပြီအဲ့ဒါကျွန်တော်တို့က30ပေါင်း5လို့ဒီလိုမျိုးတာမန်သွားရေးလိုက်တာနဲ့ဒါမရဘူးနော်ကျွန်တော်ပြန်ဖြတ်လိုက်မယ်ဓာတ်ကောင်းပေါ်မှာကလစ်ထားထားလိုက်မယ်ပြင်ကျွန်တော် keyboard ကနေ delete ကိုနှိပ်လိုက်မယ် delete ဟုတ်ပြီပြတ်သွားပြီအဲ့ဒါကျွန်တော်တို့ဒါကိုဘယ်လိုပေါင်းမလဲနော်ဆွမ်းနာလို့တာမန်လို့ပဲကျွန်တော်တို့30ပေါင်း5လို့မရဘူးနော်30ပြီးတော့ကျွန်တော်အပေါင်းလက္ခဏာရေးမယ်ပြီးတော့5လို့သွားလို့လို့မရဘူးနော်အဲ့အနာခောက်လိုက်လေသူက30ပေါင်း5 30ပေါင်း5ဒီလိုကြီးပဲပေါ်နေမှာပဲအဲ့ကျွန်တော်ပြန်ဖြတ်လိုက်မယ်ဟုတ်ပြီအဲ့ကျွန်တော်ပထမဆုံးအရေးကြီးတာကဘာလဲဆိုတော့ formula ရေးမယ်ဆိုရင်ပထမဆုံးဘာနဲ့စာရမလဲဆိုတော့ညီမြချင်းနဲ့စာရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါကျွန်တော် formula ရေးမယ်ဆိုရင်အဖြစ်ထွက်ချင်တဲ့အကောင်မှာ click ထောက်ထားမယ်ပြီးညီမြချင်းနဲ့ထိုးလိုက်မယ်ညီမြချင်းဟုတ်ပြီနော်ညီမြချင်းထိုးလိုက်ပြီပြန်ကျွန်တော်ဘာလုပ်မလဲဆိုတော့30နော်30နဲ့5နဲ့ပေါင်းပါဆိုတော့30လို့ကျွန်တော်တို့ keyboard ကနေပြီးရေးလိုက်ပြီပြန်ကျွန်တော်အပေါင်းလက္ခဏာရေးမယ်ဟုတ်ပြီနော်30အပေါင်းညီများချင်း30အပေါင်းပြီးတော့ဘာနဲ့ပေါင်းမလဲဆိုတော့ကျွန်တော်5နဲ့ပေါင်းမှာဟုတ်ပြီ5 5လို့ရေးလိုက်ပြီပြန်ကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော်ရေးချင်တဲ့ကဏ္ဍနဲ့လို့ရေးပြီးသွားပြီဆိုရင်အန္တာခေါက်မှာဖြစ်ပါတယ်အန္တာခေါက်လိုက်ပါဟုတ်ပြီဒါကျွန်တော်တို့ဖြည့်လေးကိုတချီလိုက်ပါအဖြည့်က15ဖြစ်သွားပြီ30နဲ့5နဲ့ပေါင်းနော်15ဟုတ်တယ်နော်30နဲ့5နဲ့ပေါင်းမှာ15ရတယ်ဟုတ်တယ်နော်ဒါကတော့ကျွန်တော်ဒီနံပါတ်1ဖြစ်တဲ့addition เนาะ plus အကြောင်းလေးပြပြပေးတာပါဒါကတော့ကျွန်တော်တို့ဒီ Microsoft Excel မှာပေါ့เนาะဒီဘယ်လိုမျိုးပေါင်းရမလဲဆိုတာကိုပေါင်းတာလေးကိုကျွန်တော်ဒါ formula လေးနဲ့ပေါင်းလိုက်တာဖြစ်တယ်အဲ့ဒါကျွန်တော်ဒီမှာစဉ်15လို့အဖြေရရသွားပြီဟုတ်ပြီဒါပေမဲ့ကျွန်တော်တို့ကဒီမှာထပ်ပြီးဘာကိုပြပြခြင်းလေးလဲဆိုတော့အဖြေ15ရသွားတော့ဟုတ်တယ်ပေါ့เนาะ30နဲ့9နဲ့ပေါင်းတော့15ရတာတော့ဟုတ်ပြီဒါပေမဲ့ကျွန်တော်တို့ကဒီမှာပေါ့เนาะဒီရှိရခန်းလေးကို30ဟိုပဲဖြစ်ဖြစ်ကျွန်တော်ဒီနောက်ကခန်းဖြစ်တဲ့9ဟိုပဲဖြစ်ဖြစ်အကနေ့နှလုံးထဲကနေကျွန်တော်တို့ကပေါ့နော်ဒီကနန်းတွေကိုကျွန်တော်တို့ကကိန်းကနန်းတွေကိုတခုခုကိုကျွန်တော်တို့ကပြင်လိုက်ချင်တယ်ပေါ့နော်အဲ့လိုပြင်လိုက်တာနဲ့ကျွန်တော်တို့ရဲ့တွက်ချက်ထားတဲ့ဒီအပိုင်းပေါ့နော်ကျွန်တော်တို့ရဲ့တွက်ချက်မှုကိုလည်းပဲကျွန်တော်တို့ကအဖြေရထားတဲ့ဟာကိုလည်းပဲအလိုအလျောက်ပေါ့နော်အလိုအလျောက်ဒီမှန်ကန်တဲ့အဖြေကိုအော်တိုပြောင်းသွားစေချင်တယ်ဆိုရင်ရောကျွန်တော်လုပ်လို့ရမလားပေါ့နော်ဟုတ်ကဲ့လုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီနီးမှန်တော့မရဘူးပေါ့နော်ကျွန်တော်လုပ်ပြပေးမယ်ဥပမာကျွန်တော်က10နဲ့9နဲ့ကိုမဟုတ်ဘူးဒီရှိက10မဟုတ်ဘူးဒီရှိကကျွန်တော်က9ပဲထားလိုက်မယ်9လို့ကျွန်တော်ပြန်လိုက်တယ်နော်ကျွန်တော်9လို့ပြန်လိုက်တယ်ကျွန်တော်အနာခေါက်လိုက်တယ်ဟုတ်ပြီကျွန်တော်9နဲ့9နဲ့ပဲပေါင်းမယ်ဆိုရင်အဖြေကဘာဖြစ်ရမလဲဆိုတော့10လို့ရရမှာဒါပေမဲ့ကျွန်တော်တို့ဒီမှာ formula နဲ့တွက်ထားပြင်မယ်လေဒီမှာအဖြေက15လို့ပဲဖြစ်နေတော့မယ်ပေါ့နော်ကျွန်တော်ဒီမှာဘာလို့ဖြစ်သွားမလဲ10ဆိုပြီးတော့ဖြစ်သွားအောင်မှာအဲ့ဒါကျွန်တော်တို့ကဒီရှိမှာကိန်းကနေတစ်ခုခုကိုပြင်လိုက်တာနဲ့ကျွန်တော်တို့ဒီပေါ့နော်တွက်ချက်မှုအပိုင်းလေးတွေကလည်းပဲတွက်ချက်မှုကလည်းပဲသူက auto ပြောင်းသွားတာကိုကျွန်တော်လိုချင်တယ်ဆိုရင်ဘယ်လိုမျိုး formula ရေးမလဲပေါ့နော်ဟုတ်ပြီဒီပိုင်းလေးကျွန်တော်ပြပြပေးမယ်အဲ့ကျွန်တော်ဒီဖြေလို့ကျွန်တော်ဖြတ်လိုက်မယ်နော်ဒီနဲ့ဖြတ်လိုက်တယ်ဟုတ်ပြီကျွန်တော်ဒီမှာဆိုရင်ဆွမ်းနာလိုပဲကျွန်တော်30လို့ပဲရေးထားလိုက်မယ်30လို့ပဲရေးထားလိုက်မယ်ဟုတ်ပြီအဲကျွန်တော်ဒီမှာအဖြေထွက်ချင်တာဒီနေရာပေါ့နော်အဖြေထွက်ချင်တဲ့နေရာမှာပထမအဦးဆုံးကျွန်တော်ဒီကလစ်လေးထောက်ထားဖို့လိုပါတယ်ပြီးရင်ကျွန်တော်ထုံးစံနိုင်မယ့် formula ရေးမယ်ဆိုရင်ညီမချင်းလေးထိုးပေးပါညီမချင်းထိုးလိုက်မယ်ဟုတ်ပြီပြီးသွားရင်ကျွန်တော်ဘာလာမလဲဆိုတော့30နဲ့9နဲ့ကိုကျွန်တော်တို့ပေါင်းတော့မှာနော်ဆွမ်းနာလိုပဲကျွန်တော်တို့တာမန်တိုင်းပဲပေါ့နော်တာမန်တိုင်းပဲကျွန်တော်30ဟုတ်ပြီ30လို့ရေးလိုက်တယ်ပြီးတော့ကျွန်တော်တို့ပေါင်းလက္ခဏာရေးမယ်ပေါင်းလက္ခဏာရေးမယ်ပြီးရင်9လို့ရေးမယ်ဒါဆိုတော့ကျွန်တော်တို့ပေါင်းခဲ့တဲ့ပုံမှန်တိုင်းเนาะပုံမှန်တိုင်းပေါင်းတယ်ဒါပေမဲ့ကျွန်တော်တို့အခုနေမှာဆိုရင်တော့အဲ့လိုမတုံတော့ပါဘူးကျွန်ညီမချင်းလေးပဲထားခဲ့မှကျွန်တော်ဖြတ်လိုက်မယ်เนาะကြွေးဘာလုပ်မလဲဆိုတော့ကျွန်တော်တို့30ကိုပေါင်းမှဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ keyboard ကနေပြီးတော့30ဆိုပြီးရိုက်မထည့်တော့ပါဘူးဘယ်ဟုတ်သားမလဲဆိုတော့ကျွန်တော်တို့ဒီပေါ့เนาะဒီဆဲခွက်လေးကိုကျွန်တော်ထောက်လိုက်ပါ30အပေါ်မှာထောက်လိုက်ပါထောက်လိုက်မယ်ဟုတ်ပြီကျွန်တော်တို့ဒါဆိုညီမချင်းဝင်သွားပြီเนาะဝင်သွားပြီအဲ့ချိန်မှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့အဲ့ချိန်မှာကျွန်တော်ကဒီမဲ့တော့ဒီမဲ့ဒီအကွက်မှာတော့ကျွန်တော်30ဆိုပြီးလာမပေါ်ဘူးเนาะ F2 ဆိုပြီးလာပေါ်ရယ်เนาะဒီမှာကျွန်တော်30ဆိုပြီးလာမှာပေါ့ဘူး။အဲဒါကျွန်တော်တို့ခုမှဒီ Excel ကိုစတုံနေသူတွေဆိုရင်ဒီမှာ30လို့မပေါ်လို့ဒါအဖြေအမှားထွက်မှလည်းစိုးရိမ်တက်တယ်နော်။တကယ်မဟုတ်ပါဘူး။ဒီက DF2 လို့ပေါ်ရတဲ့အကြောင်းကြီးကသူကဒီကဒါ F2 ဆိုတာဒီဆဲကွက်လေးရဲ့နာမည်ပါ။ဒီမှာဆိုရင် F ပေါ့နော်။ column မှာ F ရှိတယ်။ဒီမှာ row မှာ2နော်။ဒီကောင်လေးနာမည်က F2 အားကြောင့်သူကဒီအကွက်လေးမှာဒီအကွက်လေးရဲ့နာမည်ဆဲအကွက်ရဲ့နာမည် F2 ဆိုပြီးလာပေါ်တာပါ။သူကဘာလို့ F2 ကဘာလို့ညွှန်းတာလဲဆိုတော့ဒီဆဲကွက်လေးကိုညွှန်းတာဖြစ်ပါတယ်။နော်ဒီဆက်ကွက်လေးကိုသွားပြီးတော့ရည်ညွှန်းတာဖြစ်ပါတယ်ညွှန်းတာဖြစ်တယ်သူ့ရဲ့တဘောကပေါ့နော်ဒီဆက်ကွက်ထဲမှာကျွန်တော်တို့က30မကဘူးတခြားဘာကနန်းပဲရိုက်ထားရိုက်ထားသူကဒီအကွက်လေးကိုပဲညွှန်းမှလို့သူကပြောချင်တာပါဒီထဲမှာကျွန်တော်ကြိုက်တဲ့ကနန်းပြန်လိုက်ပြန်လိုက်ပေါ့နော်ဒီကနန်းကအော်တိုပေါင်းသွားမှာပေါ့နော်အခုကျွန်တော်လုပ်ပြပေးမယ်ဒီအားလုံးကျွန်တော်ကလစ်ထောက်လိုက်တယ်နော်ကလစ်ထောက်လိုက်တယ်အဲ့ချိန်မှာတော့ F2 ဆိုဝင်လာပြီပြီးရင်ကျွန်တော်တို့ plus ကိုနှိပ်လိုက်မယ်ပြီးရင်9နဲ့ပေါင်းမှာ9ကိုလည်းအလိုပဲရိုက်မထည့်ဘူးဒီဘက်မှာကလစ်ထောက်လိုက်မယ်ဟုတ်ပြီနေကျွန်တော်အနာခောက်လိုက်မယ်ဟုတ်ဒီဒါဆိုရင်ကျွန်တော်တို့အဖြေက15ဆိုပြီးရသွားအပြင်ကဖျား15ဆိုပြီးရသွားတယ်30နဲ့9နဲ့ပေါင်းတာ15ဆွမ်းနာတော့ကျွန်တော်တို့ညီမချင်း keyboard ကနေပြီးတော့30လို့ရိုက်ထည့်တယ်အပေါင်း9လို့ရိုက်လိုက်တယ်အဲ့ဒါကလည်းအဖျား15ပဲ15နဲ့19နဲ့တော့အဖြေရထားကျွန်တော်မှန်တယ်တူလဲတူတယ်ထိုင်ဖင်မှာကွာသွားမယ်ဆိုတာကိုကျွန်တော်တစ်ချက်ပြပေးပါမယ်
မရှိရခဏနေကျွန်တော်ပြန်လိုက်မယ်နော်ဒီနှလုံးကြီးကျွန်တော်ကြိုက်တဲ့တလုံးပြန်လိုက်တယ်ဆိုပါတော့ဒီမှာကငါမို့တော့ဒီမှာ30ဖြစ်သွားတယ်ဆိုပါဆို30လို့ကျွန်တော်ပြန်လိုက်တယ်ဟုတ်ပြီအဒီနားမှာဘယ်လိုဖြစ်သွားမလဲတစ်ချက်လောက်ကြည့်နော်ကျွန်တော်အနာခောက်လိုက်တဲ့အခါမှာအတာကီကိုခောက်လိုက်တဲ့အခါမှာဒီကောင်လေးဘယ်လိုဖြစ်သွားအဖြေဘယ်လိုဖြစ်သွားမလဲတစ်ချက်လောက်ကြည့်ပေးပါကျွန်တော်အနာခောက်လိုက်တယ်ဒီမှာကြည့်လိုက်ပါအဖြေက20ဆိုပြီးဖြစ်သွားတယ်နော်အော်တိုပြောင်းသွားတယ်နော်ဟုတ်ပြီကျွန်တော်ကဒီရှိက30မဟုတ်ဘူးဒီရှိက5ဆိုရင်ကျွန်တော်5လို့ပြန်လိုက်မယ်အနာခောက်လိုက်တယ်ဒီထဲမှာအဖြေကိုကြည့်လိုက်ပါအဖြေ15ဆိုပြီးဖြစ်သွားတယ်โอเคဒါကတော့ကျွန်တော်စွန့်ပထမစွန့်ပြခဲ့တဲ့နေနဲ့ကြွားချချက်ပါပထမစွန့်အာမန်ရိုက်ထည့်တဲ့ဟာကတော့ကျွန်တော်တို့အပြီမန်ကိုလိုက်ပြီးတော့ပြန်သွားမှာမဟုတ်ဘူးကျွန်တော်တို့ဒီလိုမျိုးဒီဆဲကွက်လေးတွေကိုထောက်ပြီးတော့ကျွန်တော်ဖော်မြူလာရေးလိုက်တဲ့ဟာလေးကတော့ကျွန်တော်ဒီရှိကခန်းလေးတွေကိုပြင်လိုက်တာနဲ့သူ့ရဲ့ဒီတွက်ချက်မှုအပိုင်းကလည်းပဲအော်တိုအပြီကလည်းပြောင်းသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီဖော်မြူလာရေးလိုက်တဲ့ဟာလေးဖြစ်တယ်ပေါ့နော်ဖော်မြူလာရေးချက်ကောင်ကြိုးကဒီလိုလေးပေါ့နော်အချင်းကုန်လက်သက်တာတဲ့အဖြေလည်းအမြဲတမ်းမှန်တယ်ပေါ့နော်ဟုတ်ပြီအပြင်ကကျွန်တော်ဒါဆင် plus ကြရမယ်နော် plus ဖြင့်ကျွန်တော် minus ကိုသွားမယ် minus minus မှာဆိုရင်ဒီမှာဆိုရင်20အနုပ်30ပေါ့နော်ဒါလေးကိုကျွန်တော်တွက်ကြည့်အောင်20နဲ့30နဲ့ကျွန်တော်နှုတ်မယ်ပေါ့နော်အပြင်ကျွန်တော်တို့ဒီမှာအဖြေထွက်ချင်တဲ့အကွက်မှာကလေးထောက်ထားလိုက်မယ်ပြင်ပထမအောင်ဆုံးပါလို့ရမလို့ညီမချင်းထိုးပေးမယ်ပြင်ကျွန်တော်ဆွမ်းတာအတိုင်းပဲရိုက်မထည့်တော့ဘူး20ဆိုပြီးရိုက်မထည့်ဘူးဒီပေါ်မှာကျွန်တော်တို့ကလေးထောက်လိုက်မယ်ဟုတ်ပြီပြင်ကျွန်တော်တို့ keyboard ကနေပြီးတော့ minus ကိုနှိပ်လိုက်မယ် minus ပြီးတော့ကျွန်တော်တို့ဒီမှာ30ကိုကလေးထောက်လိုက်မယ်ဟုတ်ပြီဒီလိုလေးဖြစ်နေပြီနော်ပြင်ကျွန်တော်အနာခေါက်လိုက်မယ်ဟုတ်ပြီ20တရားနေ30ကိုနှုတ်တာ30ရတယ်ဒီလိုကျွန်တော်တို့ကဒီမဲ့30မဟုတ်ဘူးဒီမှာကိုက15ကိုနှုတ်တယ်ဆိုပါစို့20တရားနေ15ကိုနှုတ်မယ်အနာခေါ်လိုက်ပါမယ်အဖြေဘယ်လိုဖြစ်သွားမလဲဆိုတော့โอเคအဖြေက5ဆိုပြီးအော်တိုပြန်သွားပါတယ်ဒါလေးကတော့ကျွန်တော်တို့ဖော်မြူလာကိုတုံးလိုက်ပြီးတော့ဖော်မြူလာလေးနဲ့ကျွန်တော်တို့ဒါကိုတွက်ချက်လိုက်တာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့ဒါဒါလေးဒီပိုင်းလေးနားလဲပဲနော်ဒီရောက်ကမြောက်တာတွေစားတာတွေဒီထက်ကင်းတက်နိုင်လဲလို့ပဲနော်ကျွန်တော်ဒီမှာဒီလေးပေါ်အတိုင်းပဲလောက်သွားရုံပဲဒီမှာထက်ကင်းတင်တာလေးတော့ကျွန်တော်တစ်ချက်ပြပေးမယ်နော်တစ်ချက်ပြပေးမယ်ချက်ပြပေးမယ်ဘလူးလင်းဆိုတော့သူကဒီဘက်မှာကျွန်တော်ထောက်လိုက်တယ်ဆိုပါဆိုပေါ့နော်အဲ3ရဲ့နှစ်ထက်ကင်းကိုကျွန်တော်ရရှာမှာ3ရဲ့နှစ်ထက်ကင်းကိုကျွန်တော်ရရှာမှာပေါ့နော်အဲဒါကျွန်တော်ဘာလို့လုပ်မလဲဆိုတော့ညီမချင်းထိုးလိုက်မယ်ညီမချင်း3ကိုရေးလိုက်မယ်နှစ်ထက်ကင်းကကျွန်တော်ဆွနာပြောခဲ့ရပေါ့နော် shift နဲ့ sys နဲ့ကိုတွဲနေရမှာနော်ဒီမှာကျွန်တော်ဒီမှာပေါ့နော်ဒီဟာလေးနော်ဒါလေးကကျွန်တော် shift key လေးကိုဖိထားမယ်ပြီးတော့ sys လေးကိုနှိပ်မယ်နော် shift နဲ့ sys နဲ့တွဲနေရမှာပါဟုတ်ပြီအဲဒါကျွန်တော်တို့shift နဲ့ sin နဲ့ကိုတွဲနေလိုက်မယ်ဒါတဲ့ဒီလိုမျိုးလေးဖြစ်သွားပြီကျွန်တော်ဒီ v ပြောင်းပြန်လေးနော်ပြင်ကျွန်တော် do ကိုနှိပ်မယ်ဟုတ်ပြီဒါဆိုရင်3ရဲ့နှစ်ထပ်ကင်းဆိုပြီးကျွန်တော်ရှာလိုက်တာဖြစ်တယ်ပြင်ကျွန်တော်အနာခေါ်လိုက်မယ် okay 3ရဲ့နှစ်ထပ်ကင်းက go နော်ဒါတဲ့အဖြေ go ကိုရပါတယ်ပြီးနော်ဒီလိုအဖြေ go ကိုရတယ်ဒါကကျွန်တော်ဒီမဲ့ဘာလို့လုပ်တာလဲဆိုတော့ကျွန်တော်တို့ဒါက3ဆိုရင်လည်း3ဝင်ရိုက်ထည့်လိုက်တာ2ဆိုရင်လည်း2ကိုရိုက်ထည့်လိုက်တာနော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီ3မဟုတ်ဘဲနဲ့ကျွန်တော် 5ရဲ့နှစ်ထပ်ကင်းရှာခြင်းနဲ့ဆိုရင်ဒီမှာ5လို့ရိုက်လိုက်မယ်ဆိုရင်အဖြေကဒီမှာပြောင်းသွားမှာမဟုတ်ဘူးနော်ဘာလို့လဲကျွန်တော်တို့ကဒါကိုရိုက်ထည့်တာမလို့နော်အာတာမန်နီနဲ့ကျွန်တော်တို့တွေ့ထားတာမလို့ကျွန်တော်တို့အားကိုဒီမှာကဏ္ဍပြောင်းလိုက်တာနဲ့ဒီမှာလာပြီးတော့အဖြေလဲပြောင်းအောင်လို့ဆိုရင်အပေါ်အတိုင်းပဲကျွန်တော်တို့ကဘာလို့လုပ်မလဲဆိုတော့ဆဲကွက်လေးပေါ်မှာကလစ်ထောက်ပေးဖို့လိုတယ်ဟုတ်ပြီဒီမှာကျွန်တော်တို့3ပဲထားလိုက်မယ်နော်ဒါလေးကိုကျွန်တော်တို့ကလစ်ထောက်ပြီးတော့ delete နေလိုက်မယ်ဟုတ်ကြညီမြချင်းရေးလိုက်မယ် okay 3ရဲ့နှစ်ထပ်ကိန်းနော်3ကိုကျွန်တော်ထောက်လိုက်မယ်ဆက်လို့ရိုက်မထည့်တော့ဘူးပြီးရင်ကျွန်တော်တို့ keyboard ကနေပြီးတော့ shift နဲ့ sin နဲ့ကိုတွဲနေလိုက်မယ်ပြီးရင်ကျွန်တော်နှစ်ကိုကလစ်ထောက်လိုက်မယ်ဟုတ်ပြီပြီးတော့မှကျွန်တော်အနာခေါက်လိုက်မယ်ဒါဆိုရင်5ဟုတ်ပြီအဲ့ဒီမှာကျွန်တော်တို့ကဘာလုပ်မလဲဆိုတော့ခဏဦးပြင်ကြည့်မယ်နော်โอเค3မဟုတ်ဘဲနဲ့ကျွန်တော်9ရဲ့နှစ်ထပ်ကင်းကိုရှာကြည့်မယ်9လို့ရလိုက်တယ်အနာခေါက်လိုက်တယ်ဒါပေမဲ့ဘယ်လိုပြောသားမလဲဆိုတော့9ရဲ့နှစ်ထပ်ကင်းဖြစ်တဲ့25ဆိုတဲ့အဖြေကိုရရှိတယ်ဟုတ်တယ်နော်ဒါဆိုရင်ကျွန်တော်ခဏန်းပြောင်းလိုက်တာနဲ့ဒီမှာပါအော်တိုလိုက်ပြောင်းသွားတယ်ဒါကျွန်တော်ဖော်မြူလာလေးတွေတုံးလိုက်တဲ့သဘောပေါ့နော်ဒါဖော်မြူလာရေးသားနေပါဟုတ်ပြီပြီးသွားရင်တော့ကျွန်တော်ပြပေးမယ်အပိုင်းလေးကโอเคဒါလေးကိုရင်ပြပေးမယ်နော်ဒီမှာကျွန်တော်အပေါင်းကြောင့်လေးပြန်ပြီးရှင်းပြပေးမယ်ဒီမှာအပေါင်းမှာဆိုရင်ကျွန်တော်တို့ကဒါပေါင်းမယ်ပေါ့နော် addition လုပ်မှာဒါ plus ကိုတောင်းမှာဒီမှာဆိုရင်ဥပမာအနေနဲ့ပေါ့နော်ကျွန်တော် daily attendant ပေါ့နော်ဒါနေ့စဉ်ကြောင့်သားကျွန်တော်ဒီ attendant ဆင်ရင်ပေါ့နော်ဒီမှာဆိုကျွန်တော်တို့ tutor က20 demonstrator က30 student ကအယောက်100ရှိတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာဘာလို့လိုချင်တာလဲဆိုတော့ဘာလို့လိုချင်တာလဲဆိုကျွန်တော်က total ကိုလိုချင်တာပေါ့နော်ဒီနေရာမှာကျွန်တော်တို့ကစုစုပေါင်းကိုလိုချင်တာပေါ့နော်စုစုပေါင်းကိုလိုချင်တာစုစုပေါင်းလိုချင်ကျွန်တော်ဘာလုပ်ပြရမလဲရှင်းရှင်းလေးပဲပေါ့နော်စုစုပေါင်းလိုချင်တယ်ဆိုရင်ပေါင်းပြုံပဲပေါ့နော်ဟုတ်ပြီကျွန်တော်ပေါင်းပြင်မယ်အဲ့ဒါဘာမှမခက်ဘူးကျွန်တော်ဒီမှာအဖြေထွက်ချင်တဲ့အကွက်မှာကလေးထောက်ထားလိုက်မယ်ညီမချင်းရင်ထိုးလိုက်မယ်ကျွန်တော်ပေါင်းချင်တဲ့အကွက်လေးတွေကိုကလေးထောက်လိုက်မယ်ပြီးကျွန်တော်တို့ plus ကိုနှိပ်မယ်ပေါင်းချင်တဲ့အကွက်ကိုကလေးထပ်ထောင်မယ် plus ကိုနှိပ်မယ်ပေါင်းချင်တဲ့နောက်တစ်ကွက်ကိုကလေးထောက်လိုက်မယ်ပြီးကျွန်တော်ဘာလုပ်မှလဲဆိုတော့ anarchy ကိုနှိပ်လိုက်မယ်ဒါဆိုရင်အဖြေထွက်လာတယ်ဟုတ်တယ်နော်တရားရဲ့30 20ပေါင်းတော့150ရပါတယ်အဖြေမနေ့နော်ဒါဆိုကျွန်တော်စုစုပေါင်းကိုတန်ဖိုးဖို့လိုချင်တဲ့အခါမှာပေါင်းပြရပါတယ်။ဟုတ်ပြီနောက်တစ်ခုသွားမယ်။အနုပ်ပေါ့နော် minus ဒါဆို discount ပေါ့နော်။ negotiation price ကသူကnegotiation ဈေးနှုန်းက9000ကျပ်နဲ့ရောင်းပါတယ်တဲ့။ discount ကိုတော့ကျွန်တော်တို့900ကျပ်ချော့ပေးမယ်လို့ပြောတယ်ပေါ့နော်။ဒါဆိုရင်ကျွန်တော်တို့မူလတန်ဖိုးကနေပြီးတော့နည်းနည်းနောက်ထပ်တန်ဖိုးထပ်ပြီးတော့နှုတ်တာဆိုဘာလုပ်မှလဲဆိုတော့ short မှာဆိုတန်ဖိုးရော့သွားမှာဆိုဘာလုပ်မှလဲဆိုတော့နှုတ်ပြရမယ်။အဲ့တော့ဒီအောင်မှာကျွန်တော်တို့ဘာလုပ်ပြရမလဲဆိုတော့နှုတ်ပြရမယ်နော်။နှုတ်ပြရမယ်ဒီအဖြစ်နေရာမှာကျွန်တော်နှုတ်ပြရ
ဟုတ်ပြီကြာဘယ်လိုလုပ်မလဲဆိုညီမချင်းထုတ်လိုက်မယ်9000ထောက်လိုက်မယ်9000ထောက်လိုက်မယ်နော်ရှင်းမထဲတော့ဘူးနော်ကျွန်တော်တို့ကီးဘုတ်ကနေ minus ကိုနှိပ်မယ်ဒီကောင်လေးကိုထောက်လိုက်မယ်ဟုတ်ပြီပြင်ကျွန်တော်တို့ enter ကိုနှိပ်ပြလိုက်မယ်ဟုတ်ပြီဒါဆိုရင်အဖြေဘယ်လောက်ရမလဲဆိုတော့6500ဟုတ်တယ်နော်9000နဲ့900နဲ့တာ6500ရသွားပါတယ်ဟုတ်ပြီဒါလေးကနှုတ်တဲ့အပိုင်းလေးနော်ဒါနှုတ်တဲ့အပိုင်းလေးကိုကျွန်တော်နားလည်မယ်လို့ထင်ပါတယ်ဒီတစ်ပတ်ကိုသွားလိုက်မယ်နော်ကြည့်ပြီးတော့ဒါကတော့ကျွန်တော် multiplies ပေါ့နော်ညောက်တဲ့အပိုင်းလေးပါညောက်တာကတော့ကျွန်တော်အမြောက်လက္ခဏာဆိုပြီးကျွန်တော် keyboard မှာပါမှာမဟုတ်ဘူးနော်ကျွန်တော် keyboard မှာဆိုရင်တော့ဒီလိုမျိုး key ပုံလေးပဲပါမှာဖြစ်ပါတယ်အိမ်ညောက်တာကိုတုံးခြင်းလဲဆိုရင်တော့ keyboard ကနေပြီးတော့ shift key လေးနဲ့ number 8 click လုပ်ခြင်းနဲ့တွဲနေရမှာနော်ဟုတ်ပြီကျွန်တော်ပြပေးမယ်ဒီမယ်နော် shift key လေးနဲ့ number 8လေးနဲ့တို့တွဲနေရမှာပါတချို့ keyboard တွေမှာဆိုရင်တော့ဒီလိုမျိုးလေးပါပါတယ်ဒီလို number ဒီလိုမျိုးပေါ့ number အကွက်လေးမှာဒီလိုလေးပါပါတယ်ဒီလိုမပါခဲ့ရင်တော့ဒီမှာ shift လေးကိုနှိပ်ထားပြီးတော့ number 8ကိုတွဲနေမှာရမှာပါအာရာမြောက်တာဖြစ်ပါတယ်ဒီလိုလေးနော်ခေယဝင်လေးနဲ့ကြာပါတယ်တဲ့သူကဟုတ်ပြီကျွန်တော်ပြန်သွားလိုက်မယ်ဒီမှာဆိုရင်တော့ကျွန်တော် donuts ပေါ့နော်အဲ donuts ကိုမှကျွန်တော် j donuts က၅လုံးရှိပါတယ်တဲ့တစ်လုံးရဲ့ဈေးနှုန်းက3500တဲ့ဟုတ်ပြီမနော်သူပြောချင်တာက j donuts စုစုပေါင်း၅လုံးရှိတယ်ဈေးနှုန်း j donuts တစ်လုံးမှာဆိုရင်ကျွန်တော်တို့3500ရှိတယ်တဲ့ဒါဆိုရင်ကျွန်တော်၅ခုစင်ဘယ်လောက်လဲပေါ့နော်အဲ့ဒါကျွန်တော်ဘာလုပ်ပြရမှာလဲဆိုတော့တစ်လုံးရဲ့ဈေးနှုန်းက3500ဆို၅လုံးအသေးချင်ဘာလုပ်ပြရမှာလဲဆိုတော့ multiplies ပေါ့နော်မြောက်ပြရုံပဲဟုတ်ပြီအဲ့ဒါကျွန်တော်တို့အဖြေထွက်ချင်တဲ့နေရာမှာကစားထောက်ပါဒီမြချင်းရင်းလုံးရေးလိုက်ပါပြီးရင်ကျွန်တော်တို့အပေါ်ကဂျီရိုနက်ကို clip ချက်ထောက်လိုက်မယ်ပြီးရင်ကျွန်တော်တို့အမြောက်လက္ခဏာကိုထည့်လိုက်ပါပြီးရင်အောက်ကဈေးနှုန်းကိုတစ်ချက်ထောက်လိုက်မယ်ပြီးရင်ကျွန်တော်တို့ enter နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်သူရဲ့၅လုံးရဲ့တန်ဖိုးရလာပြီနော်တစ်လုံးဆိုရင်3500၅လုံးဆိုရင် 18500 ပါတဲ့ဒါမြောက်တဲ့အပိုင်းလေးပါဒါလေးလည်းနားလည်မယ်လို့ထင်ပါတယ်ကျွန်တော်တို့ပြီးရင် division ပေါ့နော် divide တဲ့စားတဲ့အပိုင်းလေးကိုတွားရအောင်နော်ဒါမှဆို allowance ပေါ့နော် allowance ကိုပေးထားပါတယ်ဒီမှာ October လမှာဆိုရင်ဟုတ်တယ်ဘာလာအတွက်ဆိုပြီးကျွန်တော် allowance ကို9000ချပေးထားတယ်ပေါ့နော်။အဲမှာဆိုကျွန်တော်တို့ member တွေက9ယောက်ရှိနေတယ်။အဲဆိုကျွန်တော်တို့ဒီစုစုပေါင်းရနေတဲ့ပတ်စံ9000ကိုကျွန်တော်လူ9ယောက်စာကိုဘာလုပ်မှလဲဆိုတော့ခွဲပြီးမှတယောက်ကိုဘယ်လောက်ရမလဲဆိုတော့သိချင်တယ်ပေါ့နော်။အဲဆိုကျွန်တော်ဘယ်လိုလုပ်မလဲ။ဘာလုပ်ရမလဲဆိုတော့ဒီလိုမျိုးခွဲပြီးမှဒီလိုမျိုးခွဲတန်းချမှဆိုကျွန်တော်ဘာလုပ်ရမလဲဆိုတော့စားပေးရမှာလေ။အဲကျွန်တော်တို့ကအဖြေရချင်နေမှာကလေးလေးထောက်ထားလိုက်မယ်။ညီမချင်းရေးမယ်။ဟုတ်ပြီကျွန်တော်တို့9000ကိုကလေးထောက်မယ်။အစားရေးလိုက်မယ်။ပြီးရင်ကျွန်တော်တို့9ကိုထောက်လိုက်မယ်။ပြန်ပါမမလို့ဘူးအန်တာပဲနေလိုက်။ Okay ဟုတ်ပြီ။တရားကိုဘယ်လောက်ရမလဲဆိုရင်လူတူဦးကို member တူဦးကို1000စီရပါမယ်တဲ့။ဒါကတော့ကျွန်တော်စတဲ့အပိုင်းလေးပါ။ဒီပိုင်းလေးကိုလည်းနားလည်မယ်နော်။ဒါကတော့ကျွန်တော်အခြေခံကြဆုံးပေါင်းလုံးများစားလုပ်တဲ့ဟာလေးက Excel မှာကျွန်တော်ဘယ်လိုလုပ်လဲဆိုတာကိုကျွန်တော်ပြပေးတာဖြစ်ပါတယ်။ဟုတ်ပြီ။ပြီးသွားရင်တော့ကျွန်တော်ဒီကစားရပါနေနော်။ဟုတ်ပြီဒီမဲ့ပေါ့နော်ဒါလေးတွေကတော့ကျွန်တော်တို့ပေါင်းနှုန်းမြောက်စားလေးကိုကျွန်တော် Excel မှာကျွန်တော် formula လေးရေးပြီးတော့တွက်သွားတာဖြစ်ပါတယ်ကျွန်တော်တို့ဒီလိုမျိုးပေါ့နော် Excel မှာ formula တွက်တော့မယ်ဆိုရင်ပထမအဦးဆုံးအရေးကြီးတာကတော့ဘာလဲဆိုညီမြချင်းပါပေါ့နော်ညီမြချင်းကအရေးကြီးပါတယ်ညီမြချင်းမထိုးပိုင်းတဲ့ formula မဖြစ်ပါဘူးနော်ကျွန်တော်တန်းပြီးတော့ပထမအဦးဆုံးတော့ကျွန်တော်တို့လုပ်ခဲ့သလိုပဲ20နဲ့30နဲ့ပေါင်းခြင်းနဲ့ဆိုပြီးတော့20အပေါင်း30ဆိုတန်းကောက်ရည်လို့မရပါဘူးရှေ့ဆုံးမှာညီမြချင်းတွေထိုးပေးဖို့လိုပါတယ်ဒုတိယအရေးကြီးဆုံးကတော့ကိုတွက်ချက်မယ်ပေါ့နော်ကိုတွက်ရမယ်ပေါ့နော်ကိုစင်းရင်းတွေကိုတွက်ရမယ်လက္ခဏာကိုကိုသိဖို့လိုတယ်ကိုရွေးချယ်တတ်ဖို့လိုပါတယ်ဥပမာအနေနဲ့ကျွန်တော်တို့ကပေါ့နော်ဒီဒါမဲ့ဆိုရင်ကျွန်တော်တို့ daily attend တက်ဒါမဲ့ဆိုရင်ကျွန်တော်တို့ကနေနေရှိနေတယ်အဲចောင်းသားဆရာကဘယ်နှယောက်ဆရာမကဘယ်နှယောက်ဥပမာပေါ့နော်ចောင်းသားကဘယ်နှယောက်ဒါဆိုရင်ကျွန်တော်တို့ကဒီတန်ဖိုးတွေအားလုံးရဲ့ကျွန်တော်တို့ကဘာလဲဆိုပေါင်းလက်ကိုလိုချင်တာလေစုစုပေါင်းကိုလိုချင်တာပေါင်းလက်ကိုလိုချင်တာဆိုရင်ပေါင်းပေးရမယ်ဒါကိုကျွန်တော်ကသိရမယ်ပေါ့နော်ဟုတ်ပြီပြီးသွားရင်ကျွန်တော်တို့ကတံမိုးတစ်ခုကနေပြီးတော့ဗောနော်တံမိုးတစ်ခုကိုကျွန်တော် short ချလိုက်တဲ့ဆိုရင်တော့ဒါနှုတ်ရမယ်ဆိုတော့ကျွန်တော်တို့တည်တယ်အဲဒါကျွန်တော်အနုလက္ခဏာကိုသုံးမယ်ဗောနော်ဟုတ်ပြီကျွန်တော် multiply ဆိုရင်လည်းအလိုပဲမြောက်တဲ့အပိုင်းမှာဆိုရင်ကျွန်တော်တို့ဒီပြစီတစ်ခုရဲ့တံမိုးကဘယ်လောက်ဗောနော်အဲ့ဒါကိုကျွန်တော်ဘယ်နှခုယူလိုက်တဲ့ဆိုရင်အဲ့ဒါကျွန်တော်စုစုပေါင်းတံမိုးကိုတည်ခြင်းတယ်ဆိုရင်ဘယ်လောက်ပြရမလဲမြောက်ပြရမယ်အဲ့ဒါကျွန်တော်အမြောက်လက္ခဏာကိုသုံးရမယ်ဗောနော်ကျွန်တော်ပြီးတော့ကျွန်တော်တို့ဒီခွဲဝေပေးခြင်းတာတို့ခွဲတန်းချခြင်းတာတို့ဗောနော်အစုချင်းငွေတွေခွဲပေးတာတို့ဘာလို့ဆိုရင်တော့ကျွန်တော်တို့ဒါရော့သွားမှာဖြစ်တဲ့တူဘယ်လောက်စီရမလဲတည်ခြင်းတယ်ဆိုရင်စားပြရမယ်ဗောနော်အဲ့တော့ဒုတိယအရေးကြီးဆုံးအနေနဲ့ကတော့ကျွန်တော်တို့ကကိုတွက်ရမယ်ပေါ့နော်ကိုတွက်ချက်တော့မဲ့ကိုတွက်ရမယ်ဟွာရဲ့လက္ခဏာကိုကျွန်တော်ရွေးတတ်ဖို့လိုပါတယ်အပေါင်းဟုတ်သုံးပါလားအမြောက်ကိုသုံးပါလားအနှုတ်ကိုသုံးပါလားအစားကိုသုံးပါလားအဲကျွန်တော်ဒီပြီးတော့ကျွန်တော်ဒီထက်ကိန်းတင်တာကိုသုံးပါလားပေါ့နော်အဲ့ဒါကိုကျွန်တော်ရွေးချက်တတ်ဖို့လိုတယ်ကျွန်တော်ကစုစုပေါင်းကိုလိုချင်တယ်ဆိုပြီးတော့ပေါင်းဝမ်းမဲ့နေရာမှာသွားပြီးနှုတ်လိုက်လို့တော့မရဘူးပေါ့နော်နှုတ်မိသွားရင်တော့အဖြေကတော့မှန်ကန်တဲ့အဖြေကိုရရှိမှာမဟုတ်ဘူးကျွန်တော်ဒီမြောက်ဝမ်းမဲ့အပိုင်းမှာဆိုရင်လည်းမမြောက်ဖဲနဲ့ကွာစားမိသွားတယ်ဆိုရင်တော့ဒီမှန်ကန်တဲ့အဖြေကိုရရှိမှာမဟုတ်ဘူးပေါ့နော်အဖြေအလွယ်လေးတွေပဲကွာရရှိမှာဖြစ်တယ်အဲ့တော့ကျွန်တော်ပထမဆုံးရေးကြည့်တာကတော့ဒီကျွန်တော်တို့ဒီ
ပေါင်းနှုတ်ညောင်စာလေးတွေကျွန်တော်လုပ်မယ်ဘောနော်ဖော်မြူလာကိုသုံးပြီးတော့ပေါင်းနှုတ်ညောင်စာလုပ်မယ်ဒီမက်သမက်တစ်ကယ်ဒီအော်ပရေတာလေးတွေအပေါင်းနှုတ်ညောင်စာလေးနဲ့ကျွန်တော်တွက်တော်မယ်ဆိုရင်ဖော်မြူလာရေးတော့မယ်ဆိုပထမဆုံးရေးကြည့်တာကတော့ညီမချင်းကရေးကြည့်တယ်ညီမချင်းကိုကျွန်တော်တို့ညီမချင်းမရေးခင်မှာဘာလဲရေးကြည့်လဲဆိုတော့ကျွန်တော်ဒီကစားကရေးကြည့်တယ်နော်ကိုအဖြေပေါ်မယ
မှာလားအနောက်သုံးမှာလားအမြောက်သုံးမှာလားအစားသုံးမှာလားဒါတွေကိုသိဖို့လိုရနော်ဒါသိပြီဆိုရင်တော့ဒါကကျွန်တော်တွက်လို့ရပါပြီဒါဆိုရင်ဒါပထမဆုံးနည်းလေးဖြစ်တဲ့ကျွန်တော်ဒီပေါင်းလုံးမြောက်စားသုံးပြီးတော့လောက်တာပေါ့နော်ဟုတ်ပြီဒီမှာဆိုကျွန်တော်ဒါလေးကိုလည်းထပ်ပြီးရှင်းပြပေးမယ်ဒါလေးကဘာလေးတော့ဆိုတော့ကျွန်တော်တို့ကပေါ့နော်ဥပမာအနေနဲ့ကျွန်တော်ကပေါင်းလုံးမြောက်စားရနေမှာမဟုတ်ဘဲနဲ့ကျွန်တော်ကဒီပေါ့နော်တွက်ရမယ့်နေရာတစ်ခုတည်းမှာတင်ပေါင်းမဲ့ပေါင်းနေရတာမဟုတ်ဘူးစားပဲစားနေရတာမဟုတ်ဘူးပေါ့နော်ကျွန်တော်ဥပမာနဲ့ဆိုဒီမဲ့ဆိုရင်ကျွန်တော်ဒါဆိုရင်ပေါင်းကြီးပဲပေါင်းထားတာဒါဆိုရင်နှုတ်ပဲနှုတ်လိုက်တာဒါဆိုရင်မြောက်ပဲမြောက်လိုက်တာဟိုဘက်မှာဆိုရင်စားပဲစားလိုက်တာပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအစားပဲစားလိုက်တာဒါပေမဲ့တချို့ဟွာဒီမှာဆိုရင်တော့ကျွန်တော်ဒီလိုမျိုးလေးတွေ့ရတယ်ပေါ့နော်ဒီမဲ့ဆိုရင်ကြည့်လိုက်ပါ3နဲ့12ကိုပေါင်းပြီးတော့နှစ်နဲ့မြောက်ပါတဲ့ဒါဆိုရင်ကျွန်တော်တို့က3နဲ့12ကိုပေါင်းအောင်မယ်ပေါင်းပြီးတော့မှကျွန်တော်နှစ်နဲ့မြောက်အောင်ဒါဆိုရင်တော့ကျွန်တော်ဒီပရိတ်တဲ့ဒီပိုင်းနဲ့ထဲမှာတင်လက္ခဏာနှစ်မျိုးကိုသုံးရမယ်ပေါ့နော်ပေါင်းတာလည်းသုံးမယ်မြောက်တာလည်းသုံးမယ်အဲ့လိုမျိုးကျွန်တော်တို့အပြင်မှာတွက်ရတဲ့ပိုင်းတွေပါလာနိုင်တယ်ပေါ့နော်အဲ့လိုခံပြမှာဆိုရင်ကျွန်တော်ဘယ်လိုမျိုးတွက်မလဲဟုတ်ပြီကျွန်တော်တို့ကအခုကျွန်တော်ပေါင်းလို့မြောက်စားကိုဒီဘက်မှာကျွန်တော်တို့ကဒီ formula ရေးတာကိုကျွန်တော်လေ့လာခဲ့တာဖြစ်တယ်အကုန်လုံးကျွမ်းနေပြီပေါ့နော်အဲ့ဒါကျွန်တော်ဟုတ်ပြီဒီသင်္ကေတကိုဒီပုံစံကိုကျွန်တော်ဖြည့်ရှင်းကြည့်မယ်ပေါ့နော်အဲ့လွယ်ပါလေပေါ့နော်လုပ်ကြည့်မယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်3နဲ့12ကိုပေါင်းပြီးနှစ်နဲ့မြောက်ပါဒါတမှတ်ပေးထားတယ်3ရဲ့12ရဲ့2ရဲ့အော်ကျွန်တော်တွေ့တော့မယ်ပေါ့နော်ဟုတ်ပြီကျွန်တော်အဖြေလို့ကျွန်တော်ဒီကွက်ပဲဆိုပါလို့ဒီမှာကျွန်တော်တို့ကစားထောက်လိုက်မယ်ပြီးကျွန်ညီမချင်းထုတ်မယ်နော်ညီမချင်းထုတ်မယ်ဟုတ်ပြီရပြီပြီးကျွန်တော်3ကျဲမထည့်တော့ဘူးနော်ဒီဘက်မှာကလေးထောက်လိုက်မယ်3ကလေးထောက်လိုက်တယ်3နဲ့7နှစ်ကိုပေါင်းပါဆိုတော့အပေါင်းလက္ခဏာကျွန်တော်ရေးလိုက်ပြီဟုတ်ပြီနော်ပြီးရင်7နှစ်7နှစ်ကိုထောက်လိုက်မယ်အဲဆိုရင်3နဲ့7နှစ်ကိုကျွန်တော်ပေါင်းလိုက်ပြီပြီးနှစ်နဲ့မြောက်ပါတယ်ဘာမှမခက်ဘူးနော်ကျွန်တော်အမြောက်လက္ခဏာထည့်လိုက်ပြီဟုတ်ပြီပြီးတာနှစ်နဲ့မြောက်ပါဆိုတော့နှစ်ကိုမှထောက်လိုက်ပြီအဲဆိုရင်ရပြီနော်ကျွန်တော်တို့က3အပေါင်း7နှစ်ဒီမဲ့ပြီးတော့နှစ်သုံးနဲ့ဆယ်နှစ်ကိုပေါင်းမယ်နည်းနည်းမြောက်โอเคရနေပြီပေါ့နော်ဒါဆိုရင်ကျွန်တော် formula ရေးလိုက်ကျွန်တော်ဟိုမှာဒီဘက်မှာကျွန်တော်လေးလာခဲ့တဲ့အချိန်ပေါ့နော်လွယ်လွယ်လေးပဲကျွန်တော်ရေးလိုက်ပြီပြီးကျွန်တော်ဘာလုပ်မလဲဆိုအန်ဒါခောက်လိုက်မယ်ဟုတ်ပြီအန်ဒါခောက်လိုက်တယ်မင်းကြည့်လိုက်ပါအဖေက29နဲ့ဆယ်နှစ်နဲ့သုံးနဲ့ပေါင်းတော့55နဲ့လီစဉ်ဘယ်လောက်တုံးဆိုတော့30ရအောင်ပါပေါ့နော်ဒီမှာပါ29နဲ့တစ်ပြန်ပြောကြည့်မယ်နော်ဒီမှာသုံးနဲ့ဆယ်နှစ်ကိုပေါင်းပါဆိုသုံးနဲ့ဆယ်နှစ်နဲ့ပေါင်းလိုက်ဘယ်လောက်ရမှာလဲဆိုတော့55ရမှာ55နဲ့နည်းနည်းမြောက်ပါဆိုတော့55နဲ့လီစဉ်30လေဒါပေမဲ့တော့29နဲ့ဘာကွာနေရလဲပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒါဆိုရင်ဟိုကျွန်တော်တို့ရှောက်ပြီးလောက်ထားရလဲမဟုတ်ဘူးဒါဘာလို့လောက်ထားလဲဆိုတော့ဒါကျွန်တော်တို့ formula နဲ့ပဲတွက်လိုက်တာဒါပေမဲ့ဒီမှာဘာလို့အဖြေရမားနေရလဲပေါ့နော်ဟုတ်ပြီအဲ့လိုကျွန်တော်ရှင်းပြပေးမယ်ဘာကြောင့်အဖြေရမားရတာလဲပေါ့နော် Okay ဘာကြောင့်အဖြေရမားရတာလဲဆိုတော့ကျွန်တော်တို့ကတွက်ချက်ပုံမားနေလို့ပါ formula ရေးတာမားနေလို့ဖြစ်ပါတယ်သူ formula အမှန်ကတော့ဒီဘက်ပြီမှာပါကျွန်တော်လုပ်ပြပေးမယ်တယောက်ကဟာလေးလုပ်ပြပေးမယ်နော်ဒီမှာကျွန်တော်လုပ်လိုက်မယ်ကျွန်တော်ဒီမှာအဖြေတွဲချင်တာဖြစ်တဲ့ဒီမှာကလေးထောက်လိုက်တယ်ပြီးကျွန်တော်ညီမချင်းထုတ်လိုက်တယ်ဟုတ်ပြီညီမချင်းထုတ်လိုက်တယ်နော်နိုင်ထုတ်လိုက်တယ်ပြီးစားကျွန်တော်ဘာလုပ်မလဲဆိုတော့ဘာညီမချင်းပြင်ပါလာမလဲဆိုတော့အဓိကရေးကြည့်တာကတော့ကွင်းစကွင်းပိဖြစ်ပါတယ်ကွင်းစကျွန်တော်ရေးလိုက်တယ်နော်ကွင်းစကျွန်တော်ရေးလိုက်တယ်ပြီးကျွန်တော်3နဲ့7ကိုပေါင်းဖို့အတွက်3ကိုတစ်ကလေးထောက်လိုက်ပါတယ်ပြီးကျွန်တော်ပေါင်းလက္ခဏာရေးလိုက်ပါတယ်ပြီးကျွန်တော်7ပေါ်မှာကလေးထောက်လိုက်ပါတယ်ပြီးကျွန်တော်ဘာလုပ်မလဲဆိုတော့ကွင်းပိလေးကိုထည့်လိုက်ပါတယ်ဟုတ်ပြီနော်ညီမချင်းကွင်းစ3အပေါင်း7ကွင်းပိအဲဒါဆိုရင်3နဲ့7ကိုကျွန်တော်ပေါင်းလိုက်တာဟုတ်ပြီပြီးမှပါမှပြီးတော့မှကျွန်တော်ဘာလုပ်မှလဲဆိုတော့အမြောက်နှစ်ကိုနှိမ့်ပါ sorry နှစ်တာပြောဒီနှစ်ကိုနှိမ့်ပါကလေးထောက်လိုက်မယ်နှစ်ဟုတ်ပြီဒီမှာကျွန်တော်အဓိကကဘာလဲဆိုတော့ညီမဒီညီမချင်းနောက်လေးမှာခွင်းစားနဲ့ခွင်းပိတ်လေးပါဖို့လိုပါတယ်ဘယ်လိုဖြစ်သွားလဲဆိုတော့ဒါလေးကပေါ့နော်ကျွန်တော်က3နဲ့7ကိုပေါင်းလိုက်မယ်အရင်ဆုံးသူပေါင်းမယ်3နဲ့7ကိုသူအရင်ဆုံးပေါင်းပေးမယ်ပြီးမှရလာတဲ့အဖြစ်ကိုသူကနောက်ဆုံးက G4 ဖြစ်တဲ့ဒီ2နဲ့မြောက်ပေးမယ်လို့သူဆိုလိုတာဖြစ်တယ်ဒါကျွန်တော်အနာခေါက်လိုက်မယ်နော်အဖြစ်ကိုတစ်ချက်ကြည့်ပါโอเค30ဒါဆိုရင်မှန်လားဆိုတော့မှန်ပါတယ်3နဲ့7နဲ့ပေါင်းရင်15ရတယ်15နဲ့1နဲ့မြောက်လိုက်တော့30ရပါတယ်ဟုတ်တယ်နော်အဲ့ဒီမှာဘာကြောင့်မှားတာလဲဒီမှာဘာကြောင့်မှားလဲဆိုတော့ကျွန်တော်ဒီမှာတပက်ကလေးထောက်လိုက်မယ်နော်တပက်ကလေးနှိပ်လိုက်တယ်ဒီမှာဘာကြောင့်မှားလဲဆိုတော့ကျွန်တော်ရှင်းပြပေးမယ်ဒီမှာဘယ်လိုကြောင့်ဖြစ်သွားတာလဲဆိုတော့ तू ကဒီလိုကြီးဖြစ်သွားတာပါဒီနောက်ဆုံးကနှစ်កောင်ဒီလိုကြီးဖြစ်သွားတာပါ तू က1နဲ့7နဲ့ကိုမြောက်သွားလို့ဖြစ်သွားတာပါ7နဲ့40 24 24နော်24နဲ့မှ तू ကပြီးတော့မှ8ရဒီ e4 ဖြစ်တဲ့3နဲ့ပေါင်းသလိုဖြစ်သွားတာပါ။ဒါကြောင့်မလို့သူက db ကိုရတာပါ29ကိုရတာပါ။အဲ့လိုကြတော့ကျွန်တော်တို့ကဘယ်လိုလုပ်ပြဖို့လိုလဲဆိုတော့ဒီလိုမျိုးကြီး divide ထဲကြီးပေါ့နော်ဒီလိုမျိုးကျွန်တော်တို့တပြိုင်နက်ထဲနဲ့ကျွန်တော်တို့ကအပေါင်းတွေရောအနုတ်တွေရောအမြောက်တွေရောလက္ခဏာနှမျိုးသုံးမျိုးတပြိုင်နက်ထဲတွေ့ရတဲ့အခါမှာဆိုရင်ဘယ်လိုလုပ်ဆိုတော့ကျွန်တော်တို့ကခွဲစားကွယ်ပိတ်လေးတွေနဲ့ဒီလိုမျိုးလေးခွဲပြီးတွက်ပြဖို့လိုပါတယ်။ဒ
ဒီလိုကျွန်တော်တို့လည်းမတပရိတ်ထက်ကြီးတွက်သွားမယ်ဆိုရင်တော့ဒီလိုမျိုးအဖြေကမာရွံ့တဲ့အဖြေကိုရရှိမှာပါ။ဒါဆိုရင်တော့နားလည်မယ်နော်။သူလောက်သွားတာကဒီနောက်ဆုံးကနှစ်ခုသူရင်သုံးမြောက်လိုက်တယ်။ရလာတဲ့အဖြေကိုမှရှေ့အကောင်နဲ့တော်တော်ပေါင်းလိုက်တယ်။အဲ့လိုဖြစ်သွားလို့ကျွန်တော်တို့ပြန်29ဆိုပြီးထွက်တာပါ။ဟုတ်တယ်နော်။ဒီမှာဆိုစနစ်နဲ့24 24နဲ့ရှေ့အကောင်နဲ့တော်ပေါင်းလိုက်တော့29အဲ့လိုမျိုးသူအဖြေထွက်လာတာဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်တို့က formula နဲ့တွေ့တာဟုတ်ပြင်မယ်။ကျွန်တော်တို့ formula တွေ့တဲ့နေရာမှန်းနေတာဖြစ်တဲ့အတွက်အဖြေကလည်းအမှားယူကိုပဲထွက်လာတာဖြစ်ပါတယ်။အဲ့ဒါဒါလေးကိုနားလည်မယ်နော်။အပေါင်းတို့မျိုးစားကလွယ်တယ်လို့ထင်ရပါမယ်ပေါ့နော်။ဒါပေမဲ့ဒီလိုသတိမမှုမိဘူးဆိုရင်တော့ဒီလိုအမှားလေးတွေဖြစ်တတ်ပါတယ်။ဟုတ်ကဲ့ပြီးတော့ဒီနံပါတ်3ဒီအောက်က30ကဘာကြောင့်မှန်သွားတယ်လဲဆိုတော့ကျွန်တော်တို့ကရှေ့မှာဆိုရင်သူပြောတဲ့အတိုင်းလေးပဲ32နဲ့ကိုပေါင်းမှာပေါ့နော်။32ကိုကျွန်တော်တို့ပေါင်းလိုက်ပါတယ်။ဒီမှာရလာတဲ့ဖြစ်ကိုနှစ်နဲ့မြောက်လိုက်တာဖြစ်တဲ့အတွက်မှန်ကန်တဲ့ဖြစ်ကိုရရှိတာဖြစ်ပါတယ်။ဒီမှာအကြီးဆုံးကတော့ကျွန်တော်တို့ဒီခွင်းစားခွင့်ပေးဖြစ်ပါတယ်။ခွင်းစားခွင့်ပေးထည့်လိုက်တဲ့အတွက်ရလာတဲ့ဖြစ်ကိုမှသူကတော့ကနှစ်နဲ့မြောက်မှာပေါ့နော်။အဲ့ဒါပေါ်ဖြစ်သွားတာပါ။အဲ့ဒါဆိုရင်တော့ကျွန်တော်ဒီအပိုင်းလေးထိနားလည်မယ်လို့ထင်ပါတယ်။ပြန်တော့ဒါကျပထမအောင်ဆုံးကျွန်တော်ပြောပြခြင်းနဲ့ပေါ့နော်ဒီ mathematical ပေါ့နော်ဒီသင်္ချာကနေငယ်နဲ့ဆိုင်နေပေါ့နော်ဒီ mathematical operator လေးတွေအပေါင်းတို့အမြောင်စားလေးတွေထပ်ကိန်းလေးတွေကိုသုံးပြီးတော့ကျွန်တော်ဒါဘယ်လိုမျိုးလေး formula လေးရေးသားရမလဲ formula လေးဘယ်လိုတွက်ချက်ရမလဲဆိုတာကိုပြောပြခဲ့တာဖြစ်ပါတယ်အားပြီးတော့ကျွန်တော်နံပါတ်1လေးကိုကျွန်တော်ပြောပြပေးမယ်ပေါ့နော်နံပါတ်1လေးကတော့ဘာလဲဆိုတော့ကျွန်တော်တို့ပေါ့နော်နံပါတ်1လေးကတော့ကျွန်တော်ဘယ်လိုနည်းလေးလဲဆိုတော့ကျွန်တော်ဒီအောက်မှာပဲလုပ်ပြပေးမယ်နော်ဒီမှာကျွန်တော်လုပ်ပြပေးမယ်နံပါတ်1လေးကတော့ဘာလဲဆိုတော့ကျွန်တော်ကဒီfunction ပေါ့နော်ဒီ excel မှာကျွန်တော်တို့ပါပြီးသားဖြစ်တဲ့ function လေးတွေကိုသုံးပြီးတော့ formula ရေးသားခြင်းဖြစ်ပါတယ် function ကိုသုံးပြီး formula ရေးသားတယ်ဆိုတာကဘယ်လိုမျိုးလဲပေါ့နော် function လေးတွေကိုသုံးပြီးတော့ formula ရေးသားတဲ့အခါဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကဒီ function ကိုသုံးတဲ့အခါမှာဆိုရင်ဒီလိုမျိုးပေါ့နော်အပေါင်းတို့မျောစားတွေကိုကျွန်တော်လက္ခဏာတွေကိုထည့်ပြီးတော့မသုံးတော့ဘူး function တွေပဲသုံးမှာ function တွေဆိုတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ပေါ့နော်ဟိုညီမချင်းထုတ်လိုက်တယ်ပြီးတော့မှကျွန်တော် SUM sum ဆိုပြီးရိုက်လိုက်တယ်ပေါ့နော်အဲ့လိုမျိုး sum formula ရှိမယ်ကျွန်တော် IFF formula ရှိမယ် LFD left ပေါ့နော်အဲ့လို formula ရှိမယ်အများကြီးရှိပါတယ်ကျွန်တော် formula တွေကပေါ့နော်အဲ့လို function တွေအများကြီးရှိတယ်အဲ့လို function တွေကိုသုံးပြီးတော့ကျွန်တော်တွက်ချက်တဲ့အပိုင်းလေးပဲဖြစ်ပါတယ်ဟုတ်ကဲ့အဲ့ကျွန်တော်နားလဲတောင်းလို့ကျွန်တော်လုပ်ပြပေးမယ်နော်ပြီးတော့ကျွန်တော် sum function ပေါ့နော် sum function ကိုသုံးပြပေးမယ် sum function ကပါလို့ကျွန်တော်ပေါင်းတာဖြစ်တယ်ပေါ့နော်ပေါင်းတာဒီမှာဆင်းကျွန်တော်က total ကိုယူယူပေါင်းထားတာနော် total ကိုယူယူပေါင်းထားတာဒါကိုကျွန်တော် delete လုပ်လိုက်မယ် delete လုပ်လိုက်ပါမယ် delete လုပ်လိုက်မယ်နော်အဖြစ် delete လုပ်လိုက်ဟုတ်ပြီကျွန်တော်တို့ကဒီအကိုပေါင်းမှာဖြစ်တဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီ exam မှာဆိုရင် sum ဆိုတဲ့ function လေးရှိပါတယ် sum function မှာ sum sum မှာတော့ဘာလို့လဲဆိုတော့ပေါင်းပေးတာဖြစ်ပါတယ်ဒါကိန်းကိန်းနဲ့တစ်ခုနဲ့တစ်ခုပေါင်းပေးတဲ့ function လေးပါအဲ့လိုမျိုးကျွန်တော်က function တွေအများကြီးရှိတယ်ဒီတစ်ခါဒုတိယနေ့ကတော့ကျွန်တော်တို့ကဒီလိုမျိုးကိန်းကိန်းဆိုင်ရာဒီ number တွေမတင်ရတယ်မဟုတ်တယ်ပေါ့နော်ဒီပေါင်းတော့မျိုးစားလက္ခဏာတွေမဟုတ်တယ်ဒီ function ကိုသုံးပြီးတော့ကျွန်တော်တို့ဒီတွက်ချက်တဲ့ပေါ့နော်တွက်ချက်တဲ့နေ့လေး function ကိုသုံးပြီးတော့ကျွန်တော် formula ရေးသားတဲ့နေ့လေးကိုပြောပြပေးမှာဖြစ်တယ်အဲ့ကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာနော်ဆွမ်းနွမ်းနော်ဆိုရင်ဒါကျွန်တော်ဖြတ်လိုက်တဲ့ဖြေလေးစင်ဒါဆိုရင်ကျွန်တော်တို့ဒါဒီကျွန်တော်ဒီအပေါင်းလက္ခဏာလေးကိုသုံးပြီးတော့ကျွန်တော် formula ရေးထားတာကျွန်တော်ခုလုပ်ပြမယ့်ဟာကတော့ကျွန်တော် function ကိုသုံးမှာပေါ့နော်အမီ function ကိုသုံးမှာဆိုရင်ကျွန်တော်အရင်ဆုံးညီမချင်းရင်ထိုးရတယ်ညီမချင်းထိုးလိုက်မယ်ပြီးကျွန်တော်ဘာ formula သုံးမှာလဲဆိုတော့ဘာ function ကိုသုံးမှာလဲဆိုတော့ sum ဆိုတဲ့ function ကိုသုံးမှာဖြစ်တယ် sum ပေါ့နော်ကျွန်တော်ရေးလိုက်ပြီ sum ဒါဆိုရင်ကြည့်လိုက်ပါဒါဆိုဥပမာနဲ့ကျွန်တော်ပြပြရနော်အောက်မှာဆိုရင် sum if တို့ sum if တို့ sum product တို့ဒါတွေအကုန်လုံးကလည်းဒါ function တွေလို့ခေါ်တယ်နော်ကိုကြိုက်တဲ့ဟာကိုတုံးချလို့ရပါတယ်ကျွန်တော်ကဒါကဟိုဒီ formula ရေးသားပုံရေးသားနေရအခြေခံကိုပဲပြောပြတာမလို့တခုချင်းသေးဘူးကျွန်တော်အသေးသေးမပြောပြပြတော့ဘူးနော်ဒါဆိုကျွန်တော် sum formula လေးနဲ့ကျွန်တော်ဥပမာပြပြပါမယ်ဟုတ်ပြီကျွန်တော် sum function sum function လို့ကျွန်တော်ဒီမှာညီမချင်း sum ဆိုကျွန်တော်ရေးလိုက်ပြီပြီးတော့ကျွန်တော်ဘာလုပ်မှာလဲဆိုတော့ခွင်းစားလုပ်လိုက်မယ်နော်ခွင်းစားလုပ်လိုက်မယ်ဟုတ်ပြီခွင်းစားလုပ်လိုက်မယ်ပြန်ကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ကျွန်တော်ဒီအပေါ်ကခဏန်း3ခုကိုပေါင်းပါလေစုစုပေါင်းဒါကအပေါင်းကိုကျွန်တော်ပေါင်းမှာဖြစ်တဲ့အတွက်စုစုပေါင်းပေါင်းမှာအဲ့ဒါကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီကျွန်တော်ပေါင်းနေတဲ့အကွက်ဒီအကွက်ကနေပြီးတော့ဒီအောက်ဆုံးအကွက်တွေကိုကျွန်တော်ကလစ်လေးဖြည့်ထားပြီးဆက်လက်လုပ်သားလိုက်ပါဟုတ်ကဲ့ဆက်လက်လုပ်သားလိုက်မယ်နော်ပြီးရင်ကျွန်တော်တို့ခွင်းပိတ်လေးပြန်ထည့်ပေးလိုက်ပါဒီမှာဆိုကျွန်တော်ဘယ်လိုဖြစ်သွားလဲဆိုတော့ C5 SNSS C7 ဆိုဖြစ်သွားပြီသူပြောချင်တဲ့ C5 SNSS C7 ပေါ့နော်အဲ C5 ဆိုတာကဒီအကွက်ပေါ့နော် C နဲ့ဒီ finance ဆောင်နေဒီ tutor ဆက်ဒီအကွက်က20ကိုပြောတာ C5 ကနေပြီးတော့ C7 ဆိုတာကဒီ student ရဲ့တတိယကိုပြောတာပါသူပြောချင်တဲ့သဘော C5 နဲ့ C7 နှစ်ကွက်ပဲပါလို့ပေါ့နော် C5 နဲ့ C7 နှစ်ကွက်ကိုပဲသူပေါင်းပေးမှာလားဆိုပြီးတော့ကျွန်တော်ဒရိယာဖြစ်နိုင်တယ်တကယ်တော့အဲ့လိုမဟုတ်ပါဘူးသူကဒီမှာ asset လေး20အထိပဲကဒီ C5 မှာပေါ့နော်ဒီ C7 အထိလို့ပြောတာပါကျွန်တော်ဒီအလဲကောင်ကဒီ demonstrator ရဲ့30ကလည်းအကျုံးဝင်ပါတယ်ဟုတ်တယ်နော်နားလည်မယ်နော်အဲ့ဒါဒီ asset 20ဆိုတာကဓမ္မထီဆိုတဲ့အထိပဲပါဒီ20မှာ100အထိကိုသူပေါင်းမယ်ပေါ့နော်ဟုတ်ပြီညီမချင်းစမ်းခွင်းစားလေးခတ်လိုက်တယ်ပြီးရင်ကျွန်တော်တို့ကလစ်လေးဖြီးပြီးတော့ကျွန်တော်ပေါင်းမြင့်တဲ့ခဏန်းလေးကိုဆက်လက်ပေးလိုက်တယ်ဟုတ်ပြီနော်ကျွန်တော်ပေါင်းညင်းတဲ့ဒီ10ခွက်လေးတွေကိုဆက်လက်ပေးလိုက်ပါတယ်ပြီးရင်ခွင်းပြန်ခတ်လိုက်တယ်ဒါဘာလောက်တာလဲဆိုတော့ဒါလေးကညီမချင်းထိုးလိုက်တာပါညီမချင်းနောက်မှာပါတဲ့ဒီ sum ဆိုတာလေးကတော့ function name လေးဖြစ်ပါတယ် sum function ကိုသုံးလိုက်တာပါဒီကောင်လေးကတော့ကျွန်တော်ဆဲ range ပေါ့နော်ကိုပေါင်းချင်တဲ့ဆဲလေးတွေကိုခဏန်းလေးတွေကိုဆက်လက်လုပ်လိုက်တာပါဒါလေးကိုပါလဲဆိုတော့ဒုတိယနေ့ဖြစ်တဲ့ဒါကတော့ function ကိုသုံးပြီးတော့ဒီ formula ရေးသားတဲ့နေ့လေးပဲဖြစ်ပါတယ်ဒီနေ့မှာဆိုကျွန်တော်အပေါင်းတို့မျိုးစားလက္ခဏာတွေမပါတော့ဘူးနော်ဟုတ်ပြီရသွားပြီပြီးရင်ကျွန်တော်အနာခေါက်လိုက်မယ်အဖြေကတော့
ကျွန်တော်စနန်းတော့အပေါင်းနှုတ်မြောက်စာလက္ခဏာနဲ့တွက်ခိုင်တာနဲ့အတူတူပဲပေါ့နော်ညီမချင်း159ကိုပဲရရှိပါတယ်ဒါကတော့ကျွန်တော်ဒုတိယနေ့လေးဖြစ်တယ်ပေါ့နော်နောက်ပြီးအသင်တီတီနားလဲမယ်နော်ဒါကြောင့်ကျွန်တော်နောက်ထပ်တစ်ခုပုံမှန်အနေနဲ့ကျွန်တော် left function ကိုကျွန်တော်ပြောပြပေးမယ် left function အညီမြချင်းပေါ့နော် formula ညီမချင်းညီမချင်းရင်ထိုးမယ်ပြီးကျွန်တော် left လို့ရေးမယ်နော် left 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 function ပြီးကျွန်တော်ခွင်းစာလေးလောက်လိုက်ခွင်းစာလေးပေါ့နော် formula နာမည်ရေးပြီးသွားရင်ကျွန်တော်တို့ function နာမည်ရေးပြီးသွားရင်ခွင်းစာလေးခတ်လိုက်တယ်ခွင်းစာလေးလောက်လိုက်ပြီးကျွန်တော်ဒီအောက်မှာကျွန်တော်ချက်ပြပေးမယ်အမမြင်ရအောင်နော်ဒီခွင်းစာလေးကျွန်တော်ရေးလိုက်ပြီဆိုတော့ဒီအောက်မှာဗားလေးပေါ်လာလဲဆိုတော့ test တို့ဒီဘက်ကဒီပေါ်တော့ number chars တို့ဒါလေးပေါ်လာတယ်ပေါ့နော်ဒါလေးတခါကျွန်တော်ဘာကြောင့်ပေါ်လာတာလဲဆိုတော့ဒါလေးကကြာ hint အနေနဲ့ပေါ်လာတာပေါ့နော် hint အနေနဲ့သူကအရေးမှုအနေနဲ့သူကပြပေးတာဒါလေးကိုကျွန်တော်တို့က formula ကိုကျွန်တော်ကလက်တန်းမရေးတတ်ဘူးဆိုရင်ဒီအောက်ကပေါ်နေတဲ့ဟာလေးကိုကြည့်ပြီးတော့ကျွန်တော် like လုပ်လို့ရတယ်နော် like လုပ်လို့ရပါတယ်ဒါကျွန်တော်ဥပမာအနေနဲ့ပြပေးတာပေါ့နော်အခုလိုမျိုးကျွန်တော်တို့ကညီမချင်းထုတ်လိုက်တယ်ကျွန်တော်သုံးချင်တဲ့ function ကိုရေးလိုက်တယ်ပြီးတော့ကျွန်တော်ခွင်းစာရေးတယ်ပြီးတော့ကျွန်တော်ဒီပေါ်နော် question မဲ့အပိုင်းကိုဆက်ပြီးရေးသွားမယ်ပေါ့နော်ဒီလိုလောက်တာကကျွန်တော်ဒါဘာလောက်တာလဲဆိုတော့ဒါကကျွန်တော်တို့ဒါ formula ကိုလက်တန်းကိုကရေးနေတာဖြစ်တယ်ပေါ့နော်ဒါပေမဲ့ကိုက formula ကိုလက်တန်းမရေးတတ်ဘူးအဒီအလွယ်တကူပဲသုံးချင်တယ်ဆိုရင်ရောဘယ်လိုမျိုးလုပ်လို့ရမလဲပေါ့နော်ဟုတ်ကဲ့ရပါတယ်သူက formula ကိုလက်တန်းမရေးတတ်ဘူးဆိုရင်လည်းအသုံးချလို့ရပါတယ်ဒီ function ပေါ့နော် function ကိုကဒီလက်တန်းမရေးတတ်ဘူးဒီလိုမျိုးကျွန်တော်ဘယ်လိုမျိုးလုပ်လို့ရမလဲပေါ့နော်ဒီ function နေနဲ့ဒီလိုမျိုးကျွန်တော်ဒီ formula ကိုဘယ်လိုမျိုးရေးလို့ရမလဲဆိုရင်ဒုတိယနေ့ဒီကိုကျွန်တော်ပြပေးပါမယ်။အဲ့ဒါကတော့ကျွန်တော်တို့ဘာကိုသုံးရမှာလဲဆိုတော့ဒီအပေါ်မှာပေါ့နော်ဒီ fx ဆိုတဲ့ဟာလေးရှိပါတယ်။ဒီ fx ဆိုတဲ့ဟာလေးကဘာလေးလုံးဆိုတော့ဒါက insert function လို့ခေါ်ပါတယ်။ဒါလေးကိုကျွန်တော်တစ်ချက်ထောက်လိုက်ပါမယ်။ insert function မှာဟုတ်ပြီ insert function ကိုထောက်လိုက်မှတင်မယ် insert function box ဒီကြာလာတယ်။ဟုတ်တယ်နော် insert function box ဒီမှာကြာလာပါတယ်။ဒီမှာဆိုရင်ကျွန်တော်တို့ဒီမှာအပေါ်မှာ box လေးတစ်ပေါက်ရှိတယ်။ဒီအောက်မှာ box တစ်ပေါက်ရှိတယ်။ဒီအောက်မှာ box g တစ်ခုရှိရယ်နော်။ဒီနေရာမှာကျွန်တော်ဒီအလဲကားကောင်လေးကိုအရင်ဆုံးရှင်းပြပေးမယ်။ Select a category လို့ခေါ်ပါတယ်။ဒါကဘာလို့လဲသူရွေးထားတဲ့ဟာကတော့သူကပေါ့နော် most recently used ပါ။ဒါတော့ကျွန်တော်တို့ဒီလောလောဆယ်ပေါ့နော်လက်တက်လောမှာကျွန်တော်တို့အများဆုံးအသုံးပြုနေတဲ့ကျွန်တော်အမြဲတမ်းသုံးဖြစ်နေတဲ့ဒီ function တွေကဒီမှာလာပေါ်တာဖြစ်ပါတယ်။ဒီမဲ့ဆိုရင်ဒီမှာပေါ်နေတဲ့ဟာတွေအကုန်လုံးကကျွန်တော်လက်တက်လောမှာသုံးထားတဲ့ဟာတွေပေါ့နော်။အဲကျွန်တော်တို့ကဒီတစ်ခါမှဒီထဲမှာ function တွေတစ်ခါမှမသုံးမှုသေးဘူးဆိုရင်ဒီမှာဘာမှလာပြီးပေါ်မှာမဟုတ်ဘူးနော်။ကျွန်တော်က left function ကိုသုံးပါတယ်ကျွန်တော်က left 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 function ကိုမသုံးဘူးတဲ့အတွက်မသုံးဘူးတာဖြစ်တဲ့အတွက်ဒီမှာကျွန်တော် left ဆိုပြီးမမြင်အောင်နော် left ဆိုပြီးကျွန်တော်မမြင်ရတာတွေ့ရမယ်မမြင်ရလည်းကိစ္စမရှိဘူးနော်ကိုရှာခြင်းနဲ့ function ကဒီမှာမပေါ်ဘူးဆိုရင်လည်းကိစ္စမရှိဘူးကျွန်တော်ဘယ်လိုလုပ်ရမှာလဲဆိုတော့ပထမအဆုံးဒီ select category ဆဲနေရာလေးကဒီမြားလေးကိုနှိပ်လိုက်ပါဟုတ်ပြီပြီးတော့ကျွန်တော်ဒီမှာ all ဆိုလေးရှိပါတယ် all ကိုရွေးပေးလိုက်ပါအခုကိုရိုင်းရှာမယ်နော်ကျွန်တော်ကိုရိုင်းရှာမှာဖြစ်တယ်ပြီးဒီပေါ်မှာ search for a function ကိုကျွန်တော်ရှာမယ်ပေါ့နော်အဲဒီနေရာလေးမှာကျွန်တော်ဘာလုပ်မလဲဆိုတော့ဒီစာလေးအကုန်လုံးကိုဆက်လက်လုပ်လိုက်ပါဒူအမဲအောင်လေးဖြစ်သွားမယ်နော်ပြီးကျွန်တော်တို့ best pay နဲ့ဖြတ်လိုက်ဒါမှမဟုတ် delete နဲ့ဖြတ်လိုက်ဟုတ်ပြီဒီနေရာလေးမှာကျွန်တော်တို့ကရိုက်ရှာမှာပေါ့နော်ကိုသုံးပြမဲ့ function ကိုရိုက်ရှာမှာကျွန်တော်က left left ကိုပြီးတော့ရိုက်လိုက်မယ်ဟုတ်ပြီ left function ကိုသုံးပါလေအခုက left ကိုရိုက်လိုက်တယ်ပြီးကျွန်တော်ဒီဘက်က go ကိုနှိပ်မယ် go နှိပ်လိုက်မယ်ဟုတ်ပြီတန်ဒီအောင်မှာကြည့်လိုက်ပါဒီအောက်က box ကြီးမှကြည့်လိုက်ပါဒီအပေါ်ဆုံးမှာ left ဆိုပြီးကျွန်တော်ပေါ်လာပြီအဲ့မှာကျွန်တော်ကထောက်လိုက်မှာဒီလိုမျိုးလေးအပြောင်အမြင်လေးတားသွားမယ်နော်ဒီလို highlight လေးဖြစ်သွားမယ်အပြောင်လေးလင်းသွားမယ်အဲ့ဒါနဲ့ကျွန်တော်တို့ဒီမှာ okay ကိုနှိပ်ပေးမယ်ဒါဆိုကျွန်တော် left function ကိုရမယ်နော်ဟုတ်ပြီ okay ကိုနှိပ်လိုက်မယ် okay ဒါဆိုကြည့်လိုက်နော်ဒီနားလေးမှာကျွန်တော်တို့ညီမချင်း left ခွင်းစားခွင့်ပေးဆိုပြီးတော့ auto ပေါ်လာတယ်ဒါဆိုကျွန်တော်တို့က formula ကိုဒီလိုမျိုးလက်တန်းချပြီးမရေးချင်ဘူးအဲ့လိုဆိုရင်ကျွန်တော်တို့ဒီလိုမျိုးအသုံးချလို့ရပါတယ်ဒီဘက်က fx လို့ခေါ်တဲ့ဒီ insert function ကိုသွားလိုက်မှတဲ့ဒီလိုမျိုး box လေးကြာလာမှာနော်ဆိုတော့လည်းကျွန်တော်ရိုက်ရှာလိုက်မယ်အသင်ကြာလာပြီဒါဆိုကျွန်တော်တို့ left function ရဲ့ကျွန်တော်ဒီ function arguments နဲ့ကိုဝင်သွားပြီနော် left function arguments ရဲ့ဒီ box လေးကြာလာပါတယ်ဒီနေရာမှာဆိုရင်ဆိုတော့ကျွန်တော်တို့ hint မှာပေါ့နော်ပေါ်ခဲ့တဲ့ test တို့ဒီမှာနော် number character လာပါဒါလေးတွေပေါ်လာတယ်နော်ဆိုတော့ပေါ်ခဲ့တဲ့အချိန်မှာဒီမှာပြန်ပေါ်လာပြီဒီမှာဆိုရင် test box လေးရှိမယ်ဒီဘက်မှာဆိုရင် number chars ဒီ box လေးရှိမယ်နော်ဟုတ်ပြီ number ဆိုရဲဒီမှာ box လေးရှိမယ်အဲ့တော့ test အကြောင်းကိုကျွန်တော်တို့သိချင်တယ်ဆိုရင် test မှာဒီလိုလေးကစားချလိုက်မယ်ဆိုရင်ဒီအောက်မှာ test အကြောင်းကိုသူကရှင်းပြပေးထားတယ် test is the test string ပေါ့နော် containing the characters you want to extract ဒါလေးကျွန်တော်အသေးပဲကိုသူကရှင်းပြပေးထားတာနော်ရှင်းလင်းချက်လေးပါတခါလည်းပါတယ် test ဆိုတာကဘာလဲကျွန်တော်က left function ဖြစ်တယ်ပေါ့နော် left function ရဲ့သဘောတရားအခြေခံလေးကိုကျွန်တော်ရှင်းပြပေးမယ်အဲ left ကဘာလဲဆိုတော့ကျွန်တော်အသေးစိတ်ပြောမပြဘူးဆိုတာကကျွန်တော်တခွ left function ကြောင့်ကျွန်တော်သင်နေရမှာဘူးပေါ့နော်ကျွန်တော်ခုပြောပြနေတဲ့အကြောင်းအရာကျွန်တော်ဒါဒီ exam မှာဒီကျွန်တော်ဒီ formula လေးတွေကိုဘယ်လိုမျိုးရေးသားရမလဲဆိုအခြေခံနည်းလေးတွေကိုကျွန်တော်ပြောပြပေးနေတာဖြစ်တယ်အဲ့ဒီကမှကျွန်တော်ဒီ left function ကိုကျွန်တော်နမူနာပြောပြတာပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်ဒီမှာ test ဆိုတာလေးကိုကျွန်တော်ဒီပြောပြမယ်ပေါ့နော်ဒီရှင်းလင်းချက်ကိုပြောပြမယ်အဲ့တော့ left function ကိုကျွန်တော်အရင်ဆုံးရှင်းပြမယ် left function ရဲ့သဘောကတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ကဟိုပေါ့နော်ဒီပေါ့နော်ဒီကျွန်တော်တို့ဒီခဏလေးတွေကျွန်တော်ရိုက်လိုက်တယ်ပေါ့နော်တောင်စာလေးတွေရိုက်လိုက်တယ်အိစာလေးတွေဒီကမှာကျွန်တော်တို့ကပေါ့နော်ဘယ်ဘက်မှာရှိနေတဲ့စလုံးသုံးလုံးကိုပဲရွေးပြီးထုတ်ချင်ပါတယ်ဆိုရင်ကျွန်တော်တို့စလုံးသုံးလုံးကိုပဲတက်တက်ရွေးထုတ်လို့ရတယ်ပေါ့နော်နှလုံးကိုပဲထုတ်ချင်တယ်ဆိုရင်နှလုံးကိုပဲရွေးထုတ်လို့ရတယ်
ဥပမာအနေနဲ့ကျွန်တော်တို့ကစာငါးလုံးရိုက်လိုက်တယ်ဆိုရင်အဲစာငါးလုံးနဲ့ကနေမှကျွန်တော်က A B C D E ဆိုပြီးကျွန်တော်ငါးလုံးရိုက်လိုက်တယ်ဆိုရင် A ဒီကနေမှကျွန်တော်ဘယ်ဘက်အစုံဆုံးမှရှိနေတဲ့ A ဆိုတဲ့တစ်လုံးနဲ့ကိုဆွဲထုတ်မယ်ဆိုရင် A ဆိုတဲ့တစ်လုံးနဲ့ကိုကျွန်တော်ဆွဲထုတ်လို့ရတယ်ပေါ့နော်အဲ့လိုမျိုးဆွဲထုတ်ခြင်းနဲ့ဆိုရင်အသုံးပြုရတဲ့ function တွေကတော့ left function တွေပဲဖြစ်ပါတယ်ဒါတော့သူ့ရဲ့အခြေခံသတင်းပေါ့နော်ကျွန်တော်နားမလည်မှဆိုလို့ရှင်းပြပေးတာပါကျွန်တော်ဒီမှာပေါ့နော် test အကြောင်းကိုပြပြမယ်။ test ကဘာနေရာမှာသုံးတာလဲ။အားကျွန်တော်နားမလည်ဘူးဆိုရင် test မှာထောက်လိုက်မယ်ဆိုရင်ဒီအောက်မှာရှင်းလင်းချက်လေးပါတယ်။ that is the test ground ပေါ့နော်။ဒါဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့က left function ကကျွန်တော်တို့ကခွဲထုတ်တဲ့ function ဖြစ်တယ်။အဲဒါကျွန်တော်တို့က test ဆိုတာကဘာလဲဆိုတော့တဲ့သူကတင်ခွဲထုတ်ခြင်းနဲ့ပေါ့နော်။တင်ခွဲထုတ်ခြင်းနဲ့ကာလိုက်တာတွေပေါ့နော်စက်လုံးတွေပါတဲ့ဒီဟိုဟာကိုရွေးပေးပါပေါ့နော်ဒီစာသားကိုရွေးပေးပါလို့သူကပြောတာဒီရောက်ကကောင်နံပါတ်ကိုထောက်လိုက်မယ်ဆိုနံပါတ်ကဒီမှာရှင်းလင်းချက်ပါတယ် specific harmonic ကာလိုက်တာပေါ့နော်ဒါကဘာလဲဆိုတော့ဘယ်ဘက်ကနေပြီးတော့မှရည်မယ်ဘယ်ဘက်ကနေပြီးတော့စပြီးတော့ရည်မယ်ဆိုရင်ပေါ့နော်မင်းခွဲပြီးတော့ထုတ်ခြင်းနဲ့ပေါ့နော်မင်းတက်ခွဲထုတ်ခြင်းနဲ့စက်လုံးရည်တွေကဘယ်နှလုံးရည်တွေလဲပေါ့နော်ခါလုံးထုတ်ခြင်းလားသုံးလုံးထုတ်ခြင်းလားနှလုံးမဲ့ထုတ်ခြင်းလားကိုထုတ်ခြင်းတဲ့နာကိုဒီမှာရေးပေးပါလို့သူကပြောတာဒါကျွန်တော်လုတ်ပြလိုက်နားလိုက်သွားမယ်နော်ဒါကျွန်တော်ဟိုပြောလိုက်ရှုပ်သွားမှာဆိုလိုပါလုတ်ပြလိုက်ကျွန်တော်နားလိုက်သွားပါမယ်ဟုတ်ပြီကျွန်တော်အစင်ဒါလေးကိုနားလည်မယ်နော်ဒါတော့ကျွန်တော်တို့ဒါဒီ formula ကိုလက်တန်းမရေးတတ်ဘူးဒီ function တွေကိုကျွန်တော်တို့ဒီပေါ့နော် function တွေကိုသုံးပြီးတော့အသုံးချပြီးတော့ကျွန်တော်တို့ဒီ formula ရေးတဲ့ခါမှာလက်တန်းမရေးတတ်ဘူးဆိုရင်ကျွန်တော် fx ကနေသွားလို့ရတယ်ဆိုတော့ကျွန်တော်ပြပြပေးတာပါဒါကျွန်တော်မလုပ်ပြပေးဘူးနော်ဒါ cancel ပဲကျွန်တော်နှိပ်လိုက်မယ် cancel နှိပ်လိုက်ဟုတ်ပြီအဲ့တော့မှကျွန်တော်တို့ကဒီလိုမျိုးပေါ့နော်ဒီ insert function ကိုသွားပြီးတော့ကျွန်တော်တစ်ဆင့်ညင်ပြီးဝင်နေရတယ်ပေါ့နော်အဲ့လိုမဝင်ချင်ဘူးကျွန်တော်ကမြန်မြန်လေးသွားတဲ့နေရောမရှိဘူးလားဆိုရင်ရှိပါတယ်အဲ့ဒါဘယ်လိုလုပ်ဆိုတော့ကျွန်တော်တို့အရင်ဆုံးတော့ကျွန်တော်တို့ဒီညီမချင်းထုတ်ပြရမယ်ပြင်ကိုအသုံးပြုမဲ့ function ရဲ့နာမည်ကိုရေးပြရပါမယ်ကျွန်တော်က left function ကိုသုံးမယ်ဆိုရင် left left လို့ရေးပြမယ်ပြင်ကျွန်တော်ဘာလုပ်ပြရမလဲဆိုတော့ပြင်ကျွန်တော်ဘာလုပ်ပြရမလဲဆိုတော့ left function နာမည်လေးတော့ရေးပြရမယ်နော်အကွာ assign function ကိုသုံးမယ်ဆိုရင် assign function လို့ရေးပြရမယ် function နာမည်ကိုအရင်ဆုံးရေးပြရမယ်ပြင်တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ keyboard ကနေပြီးတော့ shortcut key ကိုအသုံးပြုမှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ control နဲ့ a နဲ့ပါkeyboard ကနေပြီးတော့ control နဲ့ a နဲ့ကိုနှိပ်လိုက်ရင်ကျွန်တော်ဒါ shortcut key လေးဖြစ်ပါတယ် control နဲ့ a နဲ့ကကျွန်တော်တို့တခြားနေရာတွေမှာဆိုရင်ဒါ select all ပေါ့နော်အကောင်လုံးကို select လုပ်တဲ့နေရာမှာသုံးတာဒါပေမဲ့ဒီနေရာမှာတော့ select all မဟုတ်ဘူးသူကဘယ်လိုလဲဆိုတော့သူကဒီ function လေးရဲ့နောက်မှာလာပြီးတော့ကျွန်တော် control a ကိုနှိပ်မှာဖြစ်တဲ့အတွက်သူကဘယ်လိုအောင်လုပ်ပေးမလဲဆိုတော့ကျွန်တော်တို့ဆက်နော် function arguments လို့ခေါ်တဲ့ box လေးကိုကြာလာမှာဖြစ်ပါတယ်ဘယ်နော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာညီမချင်း left ဆိုပြီးကျွန်တော်ရေးလိုက်တယ်ပြီးရင်ကျွန်တော် control a ကိုနှိပ်လိုက်မယ်နော် control ကိုကျွန်တော်နှိပ်လိုက်မယ်ဟုတ်ပြီဒါဆင်ကြည့်လိုက်ပါဒီဘက်နဲ့ညီမချင်း left console computer ဒီမှာ box လေးကြာလာပြီ function argument ဆက်ဒီ box လေးကြာလာပြီเนาะအဲ့ကျွန်တော်စွမ်းနှံနေရာကိုပဲပြန်ရောက်သွားတယ်เนาะဟုတ်ပြီเนาะစွမ်းနှံနေရာကိုပဲကျွန်တော်ပြန်ရောက်သွားတယ်ဟုတ်ပြီဒါဆင်နဲ့အတူတူပဲပေါ့เนาะကျွန်တော်ကြိုက်တဲ့နီးနှလန်းရှိတယ်ဟို3နီးရှိတယ်ပေါ့เนาะစုစုပေါင်း3နီးရှိတယ်ကြိုက်တဲ့ဟာကိုတုံးလို့ရတယ်ကျွန်တော် shortcut key ကိုပဲတုံးမလားဒီ fx ကနေပဲတုံးမလားတပထမအဆုံးနီးဖြစ်တယ်ပေါ့เนาะကျွန်တော်ဒီရိုက်ထည့်တဲ့လက်တန်းရိုက်ထည့်တဲ့နီးကိုပဲတုံးမလားကိုကြိုက်တာကိုတုံးချလို့ရပါတယ်ဟုတ်ပြီเนาะဒီထိနားလည်းမသိကျွန်တော် cancel ပဲနေလိုက်ပါမယ်ဟုတ်ပြီအဲ့ကျွန်တော် left function လေးကိုကျွန်တော်ဒီဥပမာအနေနဲ့လုပ်ပြပေးမှာပေါ့နော်ဥပမာအနေနဲ့ကျွန်တော်ကဒီမှာကျွန်တော်ရဲ့နာမည်လေးကိုရိုက်လိုက်တယ်ပေါ့နော်ဟမင်းနိုင်ကျွန်တော်ရဲ့ပေါ့နော်ဒီဟိုဟာလေးကိုကျွန်တော်ရိုက်လိုက်မယ်အချိန်မီပဲထားပါတော့ကျွန်တော်ဒါလေးကိုရိုက်လိုက်တယ်ပေါ့နော် sorry ကျွန်နာမည်ပဲရိုက်ပြပေးမယ်နော်နာမည်လေးပဲရိုက်ပြပေးမယ်ကိုယ်ဝမနေနဲ့ကျွန်တော်နာမည်လေးရိုက်လိုက်တယ်ပဲဆိုပါဆိုပေါ့နော်ဒီမှာနာမည်လေးရှိနေတယ်ကျွန်တော်နာမည်လေးရိုက်လိုက်တယ်ဒီမျိုးကျွန်တော်ရိုက်ထားတဲ့စီစလုံးလေးတွေကနေမှကျွန်တော်က left function ကိုသုံးပြီးတော့ကျွန်တော်ကခွဲထုတ်ခြင်းနဲ့ပေါ့နော်ဒီမှာဆိုရင်ကျွန်တော်ဒီဟာလေ့စဉ်ဘယ်ဘက်ဆုံးမှရှိနေတာကဘာလဲဆိုတော့ h ပေါ့နော် h ကကျွန်တော်ဘယ်ဘက်ဆုံးမှရှိနေတာဘယ်ဘက်ဆုံးမှရှိနေတဲ့ကျွန်တော်တို့ကဒီမှာ h and h ဆိုတဲ့သုံးလုံးကိုပဲတီးတဲ့ဒီဘက်အကွက်လေးမှာကျွန်တော်ဆွဲထုတ်ခြင်းနဲ့ဆိုရင်ရလာဆိုရင်ရတယ်အဲဘယ် function ကိုသုံးရမှာလဲဆိုတော့ left function ကိုသုံးပြရမှာဖြစ်ပါတယ်အဲကျွန်တော်ညီမချင်းရင်ယူလိုက်မယ်နော်ညီမချင်းထုတ်လိုက်မယ်ပြီးကျွန်တော်ဘာရေးမလဲဆိုတော့ left left နော်left ဆိုပြီးကျွန်တော်ရေးလိုက်ပြီပြင်ကျွန်တော်ဘာလုပ်မလဲဆိုတော့ control နဲ့ a နဲ့ကိုနှိပ်လိုက်ပါ control a ဟုတ်ပြီဒါဆိုကျွန်တော်တို့ function arguments box လေးကြာလာပြီဟုတ်ပြီဒီနေရာလေးမှာကျွန်တော်က test ဆိုတဲ့နေရာလေးမှာကာစာလေးထောက်ထားလိုက်မယ် test ကကျွန်တော်ပြောခဲ့သလိုပဲတော့ဘာလို့ဆိုတော့ကျွန်တော်ခွဲထုတ်ခြင်းနဲ့စက်ကွက်ကဘယ်ဟာလဲပေါ့နော်ကျွန်တော်ဒီဟာဟမ်းမင်းနဲ့ကိုခွဲထုတ်ခြင်းနဲ့ဟမ်းမင်းနဲ့ပေါ်မှာ click ထောက်လိုက်ပါဟမ်းမင်းနဲ့ကိုခွဲထုတ်ခြင်းနဲ့နော်အဲ့ဒါဟမ်းမင်းနဲ့ပေါ်မှာ click ထောက်လိုက်ပါဒါတဲ့ဒီမှာဝင်သွားပြီနော်ဟုတ်ပြီပြီးသားရင်ကျွန်တော်တို့အောက်က number ဆိုတဲ့ဒီ box လေးမှာ click ထောက်လိုက်ပါပြန်ကျွန်တော် number ကိုတော့ကျွန်တော်ဆက်နပြောခဲ့သလိုပဲဘယ်နှလုံးကိုခွဲထုတ်မှလဲဆိုတာကိုရေးရတာဖြစ်ပါတယ်အဲကျွန်တော်ကဒီရှေ့ဆုံးက3လုံးကိုခွဲထုတ်မှဖြစ်တဲ့အတွက်ဘယ်ဘက်ကရေးရင်3လုံးကိုခွဲထုတ်မှဆိုတော့3ဆိုပြီးရေးလိုက်မယ်ဘယ်ဘက်အဆုံဆုံးက3လုံးနော်ဟုတ်ပြီရပြီအဆင်ကျွန်တော်မလုပ်မလဲပြီးတော့ရသွားပြီ okay ကိုနှိပ်ပြလိုက်ပါဒါဒီမှာဘယ်လိုဖြစ်သွားမလဲတစ်ချက်လောက်ကြည့်မယ်နော် okay okay ကြည့်လိုက်ပါဘယ်ဘက်အဆုံဆုံးမှရှိနေတဲ့3လုံးပဲ hand ကိုပဲတက်တက်ခွဲထုတ်ပြတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့
ဒီ left function ကိုသုံးလိုက်ပြီးတော့ဒီဘယ်လိုအဆုံးမရှိနေတဲ့စလုံးလေးကိုခွဲထုတ်လိုက်တာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒါဒုတိယနေလေးဖြစ်တယ်ပေါ့နော်။ဒါပေါင်းလို့မျိုးစားလက္ခဏာတွေကိုမသုံးဘူး။မသုံးမင်းနဲ့ကျွန်တော်တို့ဒါက function တွေကိုအသုံးပြုပြီးတော့ formula ရေးသားတဲ့နေလေးပဲဖြစ်ပါတယ်။ဒါကတော့အခြေခံလေးပေါ့နော်။ဟုတ်ပြီဒါ the function ကိုကျွန်တော်တို့ကပြန်ပြီးတော့ပြင်ချင်တယ်ဆိုရင်လည်းပြင်လို့ရပါတယ်။ဟုတ်ပြီပေါ့နော်။ဥပမာကျွန်တော်တို့ကဒီ3လုံးပဲခွဲထုတ်ချင်တာမဟုတ်ဘူး။ကျွန်တော်ရှေ့ဆုံးကပေါ့နော်။ HAN MIN ဆိုတဲ့ဒီပါ MIN ရောပါတယ်ပေါ့နော်။ဒီ6လုံးစလုံးကိုခွဲထုတ်ချင်တယ်ဆိုရင်ရလားဆိုရင်ရတယ်။ကျွန်တော် function တွေကိုပြန်ပြီးပြင်လို့ရပါတယ်။ function တွေကိုပြန်ပြီးတော့ပြင်တဲ့နေရာမှာဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးပြင်ရမလဲဆိုတော့ပြင်ချင်တဲ့အကွက်မှာ click ထောက်မယ်။ပြီးကျွန်တော် fh ကိုပြန်သွားလိုက်မယ်။ insert function เนาะအဲ့ဒါကိုနှိပ်လိုက်ပြီးဆိုရင်ဒီမှာ box လေးကျလာပြီ။ဒီ box လေးမှာမှာကျွန်တော်တို့ကဒီဘက်ကနော်3လုံးမဟုတ်ဘူး6လုံးစဉ်3ကိုဖြတ်ပြီးတော့6လိုရေးလိုက်ရုံပဲဟုတ်ပြီပြီးမှကျွန်တော်တို့ပါလုံးမလဲ okay ကိုနှိပ်ပြီးလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ hand ကနေပြီးတော့ hand main ဆိုပြီးတော့6လုံးကိုခွဲထုတ်ပေးသွားပြီဒီနေရာလေးမှာမေးစရာရှိတာလေးကကျွန်တော်တို့ကဒီဘက်နော်ဆွမ်းနာလေးမျိုးဒီ fh ကိုပြန်မသွားချင်ဘူးကိုကဒီမဲ့ control a ဆိုတဲ့ဟာကိုပဲ shortcut ကိုပဲပြန်သုံးလို့ရလားလို့မေးလို့ရပါတယ်အဲ့ဆင်းတော့ကျွန်တော်ဒီ control a shortcut ကိုဒီနေရာမှာပြန်ပြီးသုံးလို့မရပါဘူး။ဘာကြောင့်လဲဆိုတော့ control a ကဒီလိုနေရာမှာသုံးလိုက်မယ်ဆိုရင် select all ကိုပဲတော့ဝင်သွားမှာဖြစ်ပါတယ်။ကျွန်တော်တို့က control a ကိုသုံးလိုက်တဲ့အခါမှာ function argument ဒီလို box လေးပေါ့နော်။ function argument ဒီလို box လေးပြန်ကြလာဖို့အတွက်ဆိုရင်တော့ကျွန်တော်တို့က control a ကိုနှိပ်လို့မရတော့ပါဘူး။ဘာကြောင့်လဲဆိုတော့ control a ကကျွန်တော်တို့ကပေါ့နော်ညီမြချင်းဒီ function name ကိုရေးပြီးမှသာလဲ control a ကိုနှိပ်လိုက်မှသာလဲဒီလို box လေးကကြာတာဖြစ်ပါတယ်။တခြားအချိန်တွေမှာကျွန်တော်တို့က control a ကိုနှိပ်လိုက်မယ်ဆိုရင်သူကဒါ select all လောက်တာပါပဲ။ဒီလိုမျိုး function box ကတော့ကြာလာမှာမဟုတ်ပါဘူး။ဒါလေးကိုနားလိုက်မယ်เนาะဟုတ်ပြီကျွန်တော် cancel လုပ်လိုက်မယ်တကယ်လို့ကျွန်တော်က edit လုပ်ချင်တယ်ဆိုဘယ်လိုလုပ်ရမလဲဆိုတော့ဒီ fh ကိုနှိပ်လိုက်မယ် fh ကိုနှိပ်လိုက်မှဒီလို box လေးကြာလိုက်မယ်ဒီမှာ6လုံး6လုံးမဟုတ်ဘူးကို3လုံးပဲခွဲထုတ်ချင်3လုံးဟုတ်ပြီ3လုံးကိုရေးလိုက်မယ် okay နှိပ်လိုက်ဒါဆိုရင် action hand ဟုတ်ပြီเนาะဒါဆိုင်နားလိုက်မယ်ဒါမှမဟုတ်ဒုတိယတနည်းလေးအနေနဲ့ဆိုရင်ကျွန်တော်တို့ဒီ edit လုပ်ချင်တယ်ပေါ့เนาะကျွန်တော်ဒီ function ကိုပြန်ပြင်ချင်တဲ့အပေါ်မှာကျွန်တော် double click ထောက်လိုက်မယ် mouse ကနေပြီးနှစ်ချက်เนาะ click နှစ်ချက်ထောက်လိုက်မယ်ဒါဆိုရင်ဒီလိုမျိုးလေးပေါ်လာပြီဒီချိန်မှာကျွန်တော်ကနောက်ဆုံးကဒီမှာ30ဖြစ်နေတဲ့ဟာလေးမြင်နေเนาะအဲတုံးလို့ကျွန်တော်ဖြတ်ပြစ်ပြီးတော့ကျွန်တော်ဘယ်နှလုံးပေါ်ချင်တာလဲရှေ့ဆုံးကတစ်လုံးပဲပေါ်ချင်နေဆိုရင်1ဆိုပြီးရိုက်ထည့်လိုက်ပဲဟုတ်ပြီဒါဆိုရင်တစ်လုံးပဲเนาะတစ်လုံးပဲပေါ်ချင်တဲ့ h ဆိုတဲ့တစ်လုံးပဲပေါ်ချင်တယ်ရပြီအနာခေါ်လိုက်ဒါဆိုရင်ဒီမှာ h ဆိုပြီးတစ်လုံးပဲပေါ်လာတာကိုမြင်ရမှာဖြစ်ပါတယ်ဒါကတော့ဒုတိယပြင်နီးเนาะကလေးကွာဒီနေရာမှာ6လုံးပေါ်ကျင်နေဆိုရင်တစ်ကိုဖြတ်လိုက်ပါ6လိုရိုက်လိုက်ပါဟုတ်ပြီဒါဆိုရင်6လုံးပေါ်ပြီမယ်အန်တာခေါက်လိုက်ပါဟုတ်ပြီတမန်နော်ဟန်မင်းဆိုပြီးတော့သူ6လုံးပေါ်လာပြီဒါဆိုရင်တော့နားလဲမယ်နော်ဒါကတော့ကျွန်တော်ဒုတိယနေလေးဖြစ်ပါတယ်ကျွန်တော်တရားဒါကတော့ကျွန်တော် function လေးတွေကိုအသုံးပြုပြီးတော့ formula တွေကိုဘယ်လိုမျိုးရေးသားရလဲဆိုတာလေးရဲ့အခြေခံနေလေးပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီနေ့ပြောပြခဲ့တဲ့သင်ခန်းစာလေးကတော့ကျွန်တော်ဒီ Microsoft Excel မှာဆိုရင် formula တွေကိုဘယ်လိုမျိုးရေးသားရမလဲဆိုတာလေးကိုကျွန်တော်အပိုင်းလေးနှစ်ပိုင်းမှခွဲပြီးတော့ပြောပြခဲ့တယ်တစ်ပတ်သုံးတစ်ခုကတော့ကျွန်တော်တို့ဒီပေါ်နော်ဒီ mathematical operator တွေဖြစ်တဲ့အပေါင်းနှုတ်မျိုးစားလက္ခဏာတွေကိုသုံးပြီးတော့ကိငငနဲ့တွေကိုတစ်ခုနဲ့တစ်ခုပေါင်းကြမယ်မြုပ်နှုတ်ကြမယ်မြောက်မယ်စမ်းမယ်ပေါ့နော်ပြီးတော့ကျွန်တော်ထက်ကိန်းတွေပါရှာရလေးပါကျွန်တော်ပြောပြခဲ့တယ်ပြီးတော့ကျွန်တော်တို့ဒီပေါင်းနှုတ်မျိုးတာတွေမကသေးဘူး debate နဲ့အပေါင်းပေါင်းလဲပေါင်းမယ်မြောက်လဲမြောက်မယ်စားလဲစားမယ်အဲ့လို debate လုပ်ချင်တဲ့အခါမှာလဲဘယ်လိုနည်းလမ်းလေးကိုသုံးသင့်တယ်ဆိုတာလေးကိုလည်းကျွန်တော်ဒီနေရာလေးမှာကျွန်တော်ဒါလေးနဲ့ဥပမာပြောပြခဲ့တယ်ပေါ့နော်ဒီအပိုင်းလေးကိုလည်းနားလဲမယ်ပြီးတော့နောက်ဆုံးအနေနဲ့ကျွန်တော်ပြောပြခဲ့တဲ့ဒီလိုမျိုးဒီပေါ်တော့ဒါကတော့ကျွန်တော်အသေးသေးဟိုလိုမျိုး function တစ်ခုချင်းတွေကိုပြောမှပြတော့ဘူးเนาะဒီ function တစ်ခုချင်းစီအကြောင်းကိုသေသေးချာချာလေးနားလဲခြင်းနဲ့ formula တွေကိုအများကြီးထပ်ပြီးလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube channel မှာကျွန်တော်သင်ခန်းစာတွေသင်ပေးတာရှိပါတယ်အလုပ်လုပ်ရမှာလွယ်ကူလင်းမြန်းစေတဲ့ဒီ Excel formula 10ခုဆိုပြီးတော့ကျွန်တော်အပိုင်းပေါ့เนาะအပိုင်း1 2 3 4 5ဆိုပြီးတော့အပိုင်း5ပိုင်းခွဲပြီးတော့ကျွန်တော်ဗီဒီယိုလေးတွေသင်ပေးထားပါတယ်ကျွန်တော်ကသူကပြီးတော့ဒီမြန်မာစာတန်းထုတ်လေးလဲပါတယ်ပေါ့เนาะမြန်မာစာတန်းထုတ်လေးနဲ့ကျွန်တော်သင်ပေးထားပါတယ် part 1 part 2 part 3 part 4 part 5ဆိုကျွန်တော်သင်ပေးထားပါတယ်အဲ့ဒီဟာဗီဒီယိုလေးတွေကိုသင်ခန်းစာလေးတွေကိုကျွန်တော်ဒီ description မှာကျွန်တော် link ထည့်ပေးထားပါမယ်အသွားပြီးတော့ဒါလေးကိုလေ့လာဖို့ကျွန်တော်တိုက်တွန်းပါတယ်အဲ့ဒီမှာဆိုရင်ကျွန်တော်ဒီ Microsoft Excel မှာတကယ်ကိုပဲလက်တွေ့အသုံးချနေတဲ့ဒီ formula တွေ function တွေအကြောင်းကိုကျွန်တော်အသေးစိတ်လေးတည်တည်ချာချာလေးရှင်းပြပေးထားပါတယ်ဒီသင်ခန်းစာလေးကတော့ကျွန်တော်တို့ကအခြေခံသင်ခန်းစာလေးဖြစ်တဲ့အတွက်ရှုပ်သွားမှဆိုလို့ပေါ့နော်နားမလည်သွားမှဆိုလို့ကျွန်တော်တို့အများကြီးမပြောပြထားပါဘူးဒါအခြေခံဒီနီလန်းခန္ဓာတစ်ခုပဲခွဲပြီးတော့ကျွန်တော်ပြပြပေးထားတယ်ပထမဆုံးခန္ဓာတစ်ခုကတော့ကျွန်တော်တို့ဒီအပေါင်းနှုတ်မျိုးစားလက္ခဏာလေးတွေနဲ့ formula ရေးသားတဲ့အပိုင်းကျွန်တော်ဒီ mathematical ပေါ့နော်mathematical operator လေးကိုသုံးပြီးကျွန်တော်ရေးတဲ့အပိုင်းကိုပြောပြပေးထားတယ်ဒုတိယအနေနဲ့ကတော့ကျွန်တော်တို့ဒီ function တွေကိုအသုံးပြုပြီးတော့ဒီ formula တွေကိုဘယ်လိုမျိုးရေးရမလဲ formula တွေဘယ်လိုတွက်ရမလဲဆိုတာကိုကျွန်တော်ပြောပြပေးထားပါတယ်အဲ့ဒီနေ့ကျွန်တော်ပြောပြပေးတဲ့ဒီနေ့သင်ခန်းစာလေးကမေဆွေတို့အတွက်အထောက်ကူတစ်စုံတစ်ရာဖြစ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့မေဆွေတို့ဒီတခြားသိချင်တဲ့အကြောင်းအရာလေးရှိအောင်မယ်မေ့ချင်တဲ့အကြောင်းအရာလေးရှိမယ်ဆိုရင်တော့ဒီကျွန်တော်ရဲ့ comment box လေးမှာရေးခဲ့လို့ရပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးပါကျွန်တော်ကဒီလိုမျိုးကွန်ပျူတာသင်ခန်းစာလေးကိုနေ့စဉ်မပြတ်တင်ဆက်ပေးနေမှာဖြစ်ပါတယ်အလုံးမဲ့တာပြောရှင်တဲ့နေရာလေးဖြစ်ပါစေ။အလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။